Paro de tener sangre en la onda. Tenemos sangre que más de ayer para gimpiede, viajé a. Moda de todo un día yo subieron, Gada Begawado Arehado Namo Namo Gada Namo Gada Begawado Arehado Namo Namo Buddhaya Namo Bhagavato Arahato Namo တဏ္ဍာမြာအာလောမင်္ဂလာပါတိနေ့2023ခုနှစ်ကိုလာပိုင်း16ရက်စနေနေ့ဝိသုဒ္ဓိမေပရမဆေသောသမီးနာလေးရာ20မှာနုဒတိကမ္မထာနာနေတိတာပရဏနုဒတိကမ္မထာနုဒတိစေပါထေမှာပါဝင်ဖြစ်တဲ့တပါပေါ့နော်နုဒတိစေပါရှိတဲ့အခုဆိုရင်စနုဒတိ นุติ6ปาปิดตัวไปโพธานุติธรรมานุติธังกานุติธีลานุติธีสังฆานุติธีเทวดานุติธีဆိုပြီးတော့นุติธี6ปาပြီးသွားပြီပေါ့เนาะအဲ့ဒီ6ปาကိုတည်တံခွဲပြီးပြောတာကတခြားကြောင့်မဟုတ်ပါဘူးဘဝမှာအနေနဲ့ပုဂ္ဂိုလ်တွေနမေမရှိဘူးပါဘူးတွေးစရာကမလိုတော့ဘူးเนาะအခုဆိုရင်ဘယ်နဲ့နုติธีပြောတဲ့အခါမှာတချို့ကြီးကပြောတယ်ပြောလို့ရှိတဲ့ရှိတတ်တယ်ပေါ့เนาะအဲ့နမေမရှိနမမရှိဆိုတာမျိုး အဲဒါရေလောကခက်တယ်လို့တွေးတာမျိုးရှိကောင်းရှိမှာပေါ့ဒါပေမဲ့ဗုဒ္ဓဓမ္မသံဃဒေလစာကဒေဝတာကြတော့အဲ့လိုပြောစရာကိုမလိုဘူးမလိုချင်ရင်မလိုပဲနေလို့ရတယ်ပေါ့နော်အဲဒီမရဏနုဒတိကြတော့အဲ့လိုမဟုတ်ဘူးအဲ့နမေမရှိလို့အခိုက်မှာဆိုလို့ဒါကြောင့်မလုပ်တာအကြောင်းပြရပေါ်လာပါဘို့နော်ပြီးတော့ ဆန္ဒနုဒတိကြတော့ထထဝင်ဝင်လေးရှိတယ်ပြီးတော့သုတ်တန်ဒေသနာတွေတော်တော်များများမှာလဲသူကသီတံဟောပေးတယ်မိတဲ့ပုဂ္ဂိုလ်လဲမိတာကိုသူတို့ဘဝနေထိုင်တဲ့အခါမှာဘယ်လိုနေထိုင်ကောင်းမလဲဆိုတာကိုမိတယ်အတွက်ဒီလိုလေးနေထိုင်ပါလားကွာလို့တခါတည်းသိပေးခဲ့တဲ့ထဲမှာပါတယ်တရားတွေကိုအခုနုဒတိကမ္မထာနာနေတိတ္တမှာမရဏနုဒတိကမ္မထာကြောင့်ပေါ့နော်မရဏနုဒတိမှာမရဏအနုဒတိဆိုတဲ့စကားနှစ်ခုပေါ
ဘဝတစ်ခုမှာအကျိုးဝင်တဲ့အသက်ခေါ်တဲ့ဇီဝိတရဲ့လက်ရှိယုံနံတန်းအစင်မှာမဖြစ်တော့ဘဲနဲ့အကျွင့်မဲ့ပြတ်ဆက်သွားတာကိုမရဏသိတယ်လို့ခေါ်တာပါတဲ့အသက်ကနှစ်မျိုးရှိပါတယ်ယုတ်တဲ့နံတဲ့ယုတ်တဲ့မှာတချို့နေရာဒေသလိုက်ပေါ့နော်ယုတ်သေးပြီမဲ့နံတဲ့ရှင်နေသိရင်အဲ့ဒီပုဂ္ဂိုလ်သိတယ်လို့လုံးလုံးပြောလို့မရသေးဘူးဥပမာလက်ပြတ်သွားတာလက်တူတက်ထားတယ်လက်ကသေးနေတယ်တချို့အဲတချို့ဆိုရင်လေဖြတ်ထားတယ်တချို့ဆိုအောက်ပိုင်းသေးနေတယ်ပေါ့နော်ဒါကတစ်ပိုင်းသေးသွားတာဒါမဲ့နံမသေးသေးတာဖြစ်တဲ့တော့ဒါမရဏတကယ်သေးတယ်လို့ပြောလို့မရဘူးဒါကြောင့်စကလုံးစင်တော့ပြောင်းသုံးတာပေါ့နော်လေဖြတ်ထားတာလေဖြန်းထားတာအော်လေဖြန်းတယ်ဆိုတာတော့မတော်တော်လေးနေရာခက်ပြီလေဖြတ်တယ်ဆိုတော့ဒါသုံးလို့မရတော့ဘူးပေါ့နော်အဲ့မှာသေးနေတာပဲလေပြီးတော့အနာကြီးယောဂါဖြစ်တဲ့ပုဂ္ဂိုလ်တွေသူတို့ရဲ့အသားတွေအားလုံးကအနာကြီးယောဂါဖြစ်တာဆိုတော့လေရုပ်စီတာမရှိတော့ဘူးဒါကြောင့်အနဲ့ထိုးလဲမနာဘူးဒါပေမဲ့သုံးတာတော့သေးတယ်မသုံးဘူးအနာကြီးယောဂါဖြစ်တာအော်အခုမရဏသေးတယ်လို့ပြောပြီးဆိုရင်
lấy chi yon nè tân nè sinh mà mày phiệt đâu bên nè ba mày phiệt đâu nè tay khỏi là zivida yo zivida nè zivida zivida yê đi về gà sáng sáng bì đà yo zivida gà yo gù sáng sáng đò yo gà li thi đà khà mà phát đà bò nó phát đà thi đi nè chết chết nè thi chi là thế nhau cái áp đà ra yo bò nó khả năng của mà sẽ bị lệch đề tòa ở đây là loại bò nó cho nên đi ở đây mà siêu đa gì đấy, thằng cô lông mà gì đấy siêu đa cả, mũi mà mới siêu, pi đi lệch đề không mà mới siêu, tòa mà mới siêu, thế nhưng mà sẽ bị nhà lôi ra đấy, lệch đề nhà lôi ra đấy, nam mà nara, ta bị mẹ ở đó này toàn chỉ biết về nà đấy, nà này thì ở là sinh viên đã qua đấy, ở đây nà đây này à, số biểu sinh gì đó, ở đó có sáu sáu thà đấy, lúc đi về nhà đấy bỏ nó, thì này bên nà đây à mà xin hoa, xin nè, xin đây nè, xin nè miêu sĩ bà đấy, xin đây nè, xin nè, nó cũng xin hoa sáu sáu đấy, thế cái này cái sáu sáu là mình đi cả ra số xin đây cả này rồi sáu sáu là phía đấy rồi, xin đây cái miền đất xin đó, này đó. Tại nhà mình nó mà không được xây bò đấy, mà không được xây bò đấy. Không được xây bê bê bê, mà không được xây bê bê bê, tu an nê bê rồi. Xin đàn đi ông sáng sáu đàm của tôi xì vi đà khó đấy. Ai lù mìu, xin đàn ông sáng sáu đế, xì vi đà mê xì đô ra khó, mà rà nà đi đà đô, phio ra bà đấy. À ra, mà rà nà đi đà nè bè đê bê, đê bê liu mì phù đê bè, thà kù yà kù dân nê gà bò nó. Mà rà nà đà đi, mà bỏ tiền để đi trên đồng biểu. Tức là mà rằng là nó đi nơi gì đó mà bỏ nó. Cô tôi yà ao, nếu rằng là kia ao, chú giá á thâu bê xù rè, yô kì đuổi nè nè bỏ nó. Mà rằng là đánh gồ, tôi mô tì đê xù rè sạc á đánh gồ chì bì đó, thì à mà đã bỏ hô bà vô rè. Mà lù mì à đê, mà rằng là lại xì tì rè rè. Tôi mô xì đá, mà rằng là rè. Yà là đô yê, yô nè xin xù rè, vô sinh ấy ấy lâu mà mình phi bỏ là đâu về ở chỗ mình biết sẽ ra go tâm sự đam rana nó khó bài đấy ở đây tâm sự đam rana này về mình miếng đó rana phi lâu rồi nên là đi bỏ luôn miếng bà vô có được đi thì anh đại khả năng đi đấy rồi đi bên đó thế em mình xin nó vô đi bây giờ mình sẽ làm gì bà vô bên đó toàn sao mà đâu thì anh đã bây giờ anh đã mà lên mình đi có được đi tại sao mà tâm sự đam rana mà lâu bây giờ khánh niệm bần na, cho nên chúng ta đang hara đi ăn đồ ye, bên khán ra em bên khán ra biết gì chân tập bộ khánh niệm bần na được khó vari đấy, cho nên cho nên số đề tập bộ đi ăn được không mà tất cả đi đi xí đấy, biết gì cả miền đấy khám là về miền đấy xây ở tất cả xí đấy luôn, miền đấy đã ra yêu ở tất cả xí đấy. Cứ nói anh biết gì cả miền, bây giờ ai có ai có miền để khám mà ở miền đi, miền đó đi đâu nó, miền đó có đi đâu, đi đâu miền, bắt đầu, miền đó đi đâu, miền đó có đi đâu, đi đâu, miền đó có đi đâu cho nó, nè, miền đó là gió, gió bio bio, nè bio bio, ở đây là gì đấy, à, ở đây cho nên vị trí số sáu là người biển đến để khám mà bò lan đấy. Sắc khu đoà ra vị trí miền đề khả mạ phía trẻ xây ở xên trẻ. Ở đây mà, đã ưu bộ mạ này biểu ra bộ nó. Miền đề khả mạ phía bí dân xây á, sắc khu nè trẻ phía trẻ. Đi đàn bộ vệnh, vệnh gà xe lên nà, vệnh gò vệ xây đá. Mình sẽ đoà ra vệ dân sắc khu vệnh nhìn tâm lý sản đánh nà vô thô. Zô, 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 ai mà đi đâu muốn xử lý sự khác thì khu mà xử lý u ba thì b nên đi ăn mà lấy về hoặc là khu xử lý gì đấy nhá mùi ra ye đi ra ye đi ra ye mùi ra giờ đó u ba lúc đó tôi đâu mà này đi ra giờ đó thì đi ra giờ đó b này tôi nói hiện tại là tây miền nông na xử lý mùi này đi xử lý sự khác u bio yếu mấy gì đấy đi này đi ta bị mẹ miền đi đi bộ miền bộ đuổi đi đua đi đua đi đua đấy khăn ăn nghe khăn ăn gì đấy xí đấy khăn ăn gì cả anh đi đâu bộ quên quên cả sơn lên na quên có bị gì đó sao chỉ để biết alone lại alone lại alone lại nam em khó thua đấy sáu mươi bốn nó
အဲ့ဒီစကားတစ်ခုစီတစ်ခုစီကဘွားတစ်ခုစီတစ်ခုစီနဲ့တွဲလိုက်ပါတဲ့အဲ့ဒီဘွားတစ်ခုစီတစ်ခုစီတိုင်းမှာလည်းပဲဖြည့်တိပြက်မွေးနေတိဆိုတာရှိပါတယ်တဲ့ဒါဆိုရင်နံရဲ့ယုတ်နံရဲ့အသက်နဲ့ယောအသက်ကိုတွက်တဲ့အခါမှာပေါ့နော်နံသက်ကခနာကြီးတစ်ချက်မှဆိုရင်ခနာငယ်3ချက်3ချက်ရှိတယ်တဲ့ယုတ်သက်ကြတော့မြင်တယ်ဆိုတဲ့ဟာပေါ့နော်မြင်စိတ်ကိုပြောတာမဟုတ်ဘူးမြင်တယ်ဆိုတဲ့နေရာမှာကြတော့18ချက်ရှိတယ်ခနာကြီးပေါ့နော်ခနာငယ်က52ချက်ရှိတယ်52ချက်မှသူကခွဲလိုက်တာကဖြည့်တီပြက်မှာပေါ့နော်ဖြစ်ကတစ်ချက်ပဲတီတန်းက49ချက်ပြက်တန်းကတစ်ချက်စုစုပေါင်း52ချက်ပြည့်မှာရုပ်မြင်တာရတာတဲ့နံကြလိုက်လို့မဟုတ်ဘူးတစ်ချက်တိုင်းတစ်ချက်တိုင်းမှာခဲကသူကပြက်သွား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 တာပေါ့နော်အခုသူပြောတာကဘင်ခဏတိုင်းဘင်ခဏဆိုတာပြက်စီးတဲ့ခဏကိုပြောတာဒါဆိုဥပတ်ရဲ့ထီရဲ့ပင်ရဲ့ဖြည့်တီပြဲမွေးနေသည်ဥပတ်ထီပင်ပြောပြောမွေးနေသည်ဆိုဆိုဖြည့်တီပြဲပြောပြောချက်လို့ပြောအဲ့မှာပင်ကအပြက်ဆိုတာပါတယ်အပြက်ကသေခြင်းတရားပဲဒါကြောင့်သူကသင်္ခါရယုံနဲ့ဓမ္မသင်္ခါရဆိုတာယုတ်နံခုနမြင်တယ်မြင်စိတ်ဖြစ်တယ်မြင်တာကယုတ်မြင်စိတ်ဖြစ်တာကနံဟုတ်ပြီနော်ဒါတရားကျင့်တဲ့ပုဂ္ဂိုလ်တွေမှာသိတာနော်ဒါတောင်မှတမန်တရားနဲ့မရဘူးဝိပဿနာတရားကိုတဲ့ပြီးတော့ပေါ့နော်ယုံနဲ့ဓမ္မသင်္ခါရသဘောတရားလို့တွေကိုရုပ်ပါနာမ်ပါဒါပရမတ္တသင်သိဒုတိယသင်္ခါရဒါအကြောင်းပဲဒါအကျိုးပဲသိတတိယသင်္ခါရရောက်အောင်မှဖြည့်တည်ပြည့်မမြဲဘူးဆိုတာဒါသမထဉာဏ်ကိုတာပေါ့နော်အနေစာဒုက္ခအနတ္တဒါတတိယတဆင့်စတုတ္ထဆင့်ရောက်မှဘူရိယံပြာဖြေးပြဲဖြေးပြဲသုံးတာအဲဖြေးပြဲလို့သုံးတဲ့ထဲမှာတီတာလေးပါတော့ပါတယ်ဒါပေမဲ့တီတာခဏလေးပဲတီးပြီးတော့ဖြေးဆိုတာနဲ့ပြက်နေဖြေးဆိုတာနဲ့ပြက်နေဖြေးဆိုတာနဲ့ပြက်ပြီးဆိုတော့ဥပန်းဘင်ဥပန်းဘင်မှာသွားတွေ့တာကိုအဲ့ဒီဆင့်ကိုရောက်ဖို့ဆိုရင်ဉာဏ်ကတော်တော်လေးကောင်းတာပေါ့လိုအပ်တယ်လို့တရားလေးတော်တော်လေးကျင့်တာပေါ့တော့ပါတယ်ဒါကြောင့်ယောနဓမ္မသင်္ခါရတရားတို့ရဲ့ပင်ခဏနဲ့ပင်ခဏနဲ့ပြည့်စည်ခြင်းသဘောကိုခဏိကမရဏလို့ခေါ်လို့ပြောတဲ့အခါမှာသူတို့ဉာဏ်ကလိုက်လို့မပြီးပဲဖြစ်တတ်တယ်။ဟုတ်ပြီနော်။အဲ့ဒီခဏိကမရဏမထင်ရှားတဲ့မရဏဖြစ်လို့မရဏတတိပွားလို့မရဘူး။ဟုတ်တယ်။ဒါမရဏတတိပွားတာမဟုတ်ဘူး။သိရတာ။ဒါဖြစ်ဒါဒီဒါအပြည့်ဒီလောက်ပဲသိဒီတက်ဖို့သွားသိလို့မရဘူး။အော်ဒါသိခြင်းတရားပဲဒါသိခြင်းတရားပဲဆိုတော့သတ်မှတ်လို့မရဘူးတဲ့။ဘာဖြစ်လို့လဲဆိုတော့မထင်ရှားဘူးတဲ့။သိမြန်လို့လည်းပေါ့နော်။ပြီးတော့သမုဒ္ဓိမရဏသမုဒ္ဓိဆိုတာသတ်မှတ်ထားတာမရဏသေးတာ။ကြည့်အောင်သစ်ပင်သေးတာ။အော်သစ်ပင်သေးသွားပြီ။အဲ့ဒီသစ်ပင်သေးပြီလို့ပြောတဲ့အခါမှာဥစ္စေတော့သေးဆိုရစကလုံးသုံးတာဖြစ်တဲ့အတွက်သစ်ပင်မှာအသက်ရှိတယ်လို့လူကတွေးတတ်တယ်ပေါ့နော်။ဒါကသမုဒ္ဓိလူတွေကသတ်မှတ်လိုက်တာ။ရှင်းမနေဘူး။ရက်သွားတာမို့လို့ဒါသေးတယ်လို့ပြန်သုံးတာကိုပြီးတော့တန်သေးဆိုရင်ဗရာသေးတို့ဘာလို့ရှိတာပေါ့နော်ပြီးတော့မောင်နီသေးတာမောင်ပြူသေးတာခွေးသေးတာစသဖြင့်ခေါ်ဆိုတဲ့သမုတ်တိပညာတဘောကသမုတ်တိမရဏဟုတ်တယ်ဘုဇင်းတော့ရုပ်သေးတာနံသေးတာမှတရားမှန်ရမှာကိုဒါတောင်မှရုပ်သောနံသောမှရှိနေဖြစ်တည်ပြပြောတာမဟုတ်ဘူးနော်လုံးဝပြတ်ဆက်သွားတာကိုပဲမရဏလို့ခေါ်တာကိုဒါမဲ့မောင်ဖြူသေးသွားတယ်မောင်နီသေးသွားမောင်ဖြူလည်းမသေးဘူးမောင်နီလည်းမသေးဘူးမသေးဘူးဘာဖြစ်လို့လဲပညာတွေသေးတယ်ဆိုထောင်းစားမရှိဘူးသေးတာပရမတ်မသေးတာဘူးဇီဝတာဆိုတာပရမတ်တရားလေးနော်အဲဒါကြောင့်လူရဲ့နာမည်ကိုသတ်မှတ်ပြီးပြောတဲ့သေခြင်းတရားဆိုတာရှိတယ်ရှင်မြတ်ရင်မောင်နီသေးသွားတာလေမတွေ့ဘူးလားနာမည်သေးသွားတာမဟုတ်လူသေးသွားတာလူကဘာလဲယုံနေနံကိုပြောတာဒါကြောင့်မို့နာမည်သေးတာသွားမှတ်လို့မရဘူးလို့ပြောတာနော်လူသေးသွားတာပဲမှတ်ခိုင်းတာနော်သမုဒ္ဓိပညာတဘောကိုသမုဒ္ဓိမရဏလို့ခေါ်ပါတယ်အဲ့ဒီသမုဒ္ဓိမရဏလဲအံဝေကမဖြစ်နိုင်တဲ့အတွက်မရဏတတိဘွားလို့မရဘူးတဲ့ပညာကိုဗျအဲ့ဆိုဆိုအဖေသေးတယ်အမေသေးအဖေလည်းမသေးဘူးအမေလည်းမသေးဘူးဘာဖြစ်လို့လဲလောကမှာအဖေတွေအများကြီးရှိနေအောင်ပါအမေတွေအများကြီးရှိနေအောင်ပါ
Bây giờ bí nhà lý, bí nhà đi là thông thường mà không xí bệnh nè. Ai xuống như thế nào, a phê đi, a mê đi, a phê đi, a mê đi, a phê đi, a mê đi, đi ăn mày bá mà ra mà, mà họ phụ. Ai xuống như, mày ăn mà rõ, dô đô vô nên đồ vô yế, đồ vô đàn xin đàn mua anh đi, bí đồ, chết tên đô rào và đi á, mà bá lúc vô là, nó. Lý anh ấy sẽ cho mà, tên ý tí dân thêm yếu, kà la mở rần à, chạy tên bí tí à rà nè, kà la mở rần à. Tì chìm bình về tì hà ra sửa nằm yô xì bà rì. Tì ra nằm yô xì đà sửa đà rò bia. Mì nì đuì nì ra bè lì. No. Tì chìm bình tâm về hôn à tòa. Nên nè bà lô. Lô mà mà tì tì tòa ra mì xì đà gô. Ây mà ấy tì chìm bình tâm về mà nè. Có một cái câu mì rò. Tì ra ra rò. Cảm ơn khi em mẹ nà lì. Tất cả công việc tì ra ra rò. Ai yô khi em mẹ nà nè. Ở đây cả nè bà công nô tì ra ra rò. Ubiya khi em mẹ nà sửa bì rò. Tì chênh tôm yêu hả? Tì chênh tạm biệt tì à đế. Kà lạ mẹ rần nạ. Càng cầu lụt tì ra. Tất đang cầu lụt tì ra. Khu xin đủ. À tê. Trang ổ chi mê xử mở nó. Khu nè sáng hát nền trang bà. Khu nè sáng hát nền. Giao đế chê mà. Tì chênh. Tì tiên đế chê mà. Tì ra. Bà giao tì ra rồi. Tất đang cầu lụt tì ra. Tu tư đại khuôn sang ngã về. Họ đang sinh sinh mẹ khuôn sang ngã mà cả. Sinh này bố gì đấy. Ở đây, kèm một công đi luôn. Kèm một công đi nhé, đi luôn nhà đi. Đang sinh sinh mẹ khuôn sang ngã mà đang nghe đi ra yếu, bởi luôn là. Ở đây, đã lẽ kèm, câu vỡ. Đang sinh khuôn sang ngã đi mà đi. Ở đây lẽ, câu, kèm lẽ, câu vỡ ra. Đi mà đi, bỏ nó. Ai lộ mô bên này, ngày hôm nay đi ra chi để đã căn công đó ra à thêm công đi vụ ta đang gá còn sang ngày phía để tuổi tuổi ngã xe mà đi đã căn công luôn đi ra họ bị nó khu xin đồ mà đi đi vụ nó mà đi đi đó à thế công mà đi mà là căn công mà đi mà nó xin biểu đồ bây giờ đi ta bị mẹ à khu ngày hôm nay đi mẹ xin đó à thế công đi ra đó mà họ căn công luôn đi ra ai để chú cho rồi này cái anh ta công đã xong rồi đi ở đây thế cho bình đi hả là ở cuối suy nghĩ sẽ sang ngã cố gắng đi hả là xí đã về đang tụt tất đang lo đi làm tất đang lo đi làm mà bị mẹ cái anh mà công đi rồi đi mà đi đi vụ cái anh là thế cái suy nghĩ thì à tất đang bà ta mà quý ta khá rồi xem mà cái đó bảo rồi, xem nó rồi đó rồi, xem nó là đồ ali, tất cả thấy gì đó, xem bảo rồi rồi, tất cả anh cháu sẽ, họ tất cả ở chỗ mình sẽ đi ali, ta mà cái mà công ty đó, mà đi đi bên này, tất cả xin đi đó, ta cho đó, mà đi đi bên này xin đi đi cái mà công ty luôn, ấy tất cả mấy cái anh tin lên về cái công đoàn à bộ nó ai ai đông cụ già đó đấy tiền trên tiền luôn đi làm mua lô đã cả làm rồi đã đấy mua là cái ngộp kia bây giờ trong đó mua cho đi ra già đó tiền trên mình đem đi ra già à cả làm rồi đã cái mà công đi vụ xem nhá cái ngộp này mà công được được đi mà à đâu mà già luôn đi ra đấy xí đấy thấy nhá mua cái ngộp nhà nga xong đấy tụi yêu biếng biếng nó ô sao càng sau đây anh ta cố nhân sau đây biểu đạt của nó nếu bù đây đồ ăn có người đã bù đi thì mới sau này thân này là đồ cháu đây này con heo quên ý đạo tỷ ta càng có nó một vụ anh ta làm con đi càng làm con đi vụ thì nhân làm đàn đi vụ anh ta mới trả lụ tỷ đồ ăn anh chú mới bị lụ tí đó à nó à làm gì lâu cả mà mày về mày về không đi lại luôn là gù được cả mà lại về cái gì u đủ đồ ăn thì cái sao cả mà chịu nè đồ cả trái đi ra ta tự nhiên mình đem mù thì lúc vô đi ra xí đấy đấy ta nhiên mù tự nhiên đem vô bọn nó cả làm rồi nè à cả làm rồi nè tự nhiên đem luôn đi ra tự nhiên mình đem đi ra rồi đem vô xí đấy mấy bữa đấy bạn thắc quá khó dần này cả ai mà càng cố công nó đi ra xuống là đồ vô đấy ở đây yếu sinh của phía sĩ đệ để ahara sa để thao ban trong đời này biết sống đi bên mẹ lúa để bây giờ này của phía sĩ đệ mula cái gì chụp bên này xoan à công khan tòa làm được đi ra đấy đã đi ra cho đó càng còn được đi ra
ဘလောက်ပဲအာဟာရတွေပြည့်စုံနေတယ်ပြောပြောဘလောက်ပဲကောင်းကောင်းမွန်နေရတယ်ဆိုဆိုသူ့မှာဘာပြည့်ချက်မှမရှိဘူးသူကိုယ်တိုင်လည်းဘာပြည့်ချက်မှမလုပ်ဒါပေမဲ့လေငငယ်ရွေးနဲ့တည်သွားတာရှိတယ်အဲ့ဒါသူ့ရဲ့မူလကံကိုအကျိုးပေးနိုင်တဲ့ဆိုရင်အာကုန်ခံသွားတာဘက်ထရီတွေ့လို့ပေါ့နော်ဘက်ထရီကုန်ကုန်သွားရင်လွတ်ပြစ်ပဲမတတ်နိုင်ဘူးတတန်းကုန်လို့သေးတာတဲ့အခုကာလလူတွေကနှက်တွေလို့ဂတိတံပတိနဲ့မပြည့်စုံဘူးကပောက်လူသားတွေလို့ကာလတံပတိနဲ့မပြည့်စုံဘူးဩဒရာကူတို့မြောက်ကျွန်းသားတွေလို့အာဟာရတံပတိနဲ့မပြည့်စုံဘူးဒါကြောင့်မို့တဲ့တတန်းတူတယ်တတန်းတူခြင်းအကြောင်း၃ချက်နော်ကြည့်ထားကတိတံပတိဘဝပြည့်စုံတယ်ဘယ်သူတွေလဲဆိုရင်နှက်တွေနှက်တွေကကတိတံပတိကတိနဲ့ပြည့်စုံတာမို့လို့အသက်ရှိတယ်ဘယ်လောက်ထိရှိသလဲဆိုတော့သူကသတ်မှတ်ချက်ရှိပြီသားစတမာရင900တာဝန်တား1000ယာမ2000တူတီတာ4000နေမာရဒီ8000ပရဏိမတဝဒဝတိ1000 6000တကားကွက်တီပဲသူကသတ်မှတ်ချက်နဲ့သွားတာဘာဖြစ်လို့900 1000กว่าတာလဲဒါလည်းကံနဲ့กว่าတာဟုတ်ဒါပေမဲ့စတမာရင်မှာနေတဲ့နှက်တွေအားလုံးအသက်900ရှိတယ်အသက်900မတိုင်ခင်မသေးပဲနဲ့ပြည့်ပြည့်စုံနေရတာတခြားကြောင့်မဟုတ်ပါဘူးလေဂတိတံပတ္တိတဲ့ဘဝပြည့်စုံတာတဲ့ပြီးတော့ကပ္ပဝုဒ္ဓတာတွေကပ္ပဝုဒ္ဓတာတွေကလူထဲမှာထူးထူးဆန်းဆန်းတော့သူတို့ရဲ့တက်တန်အသက်ချီချီပြီးရှိတာဗျာနှစ်တွေတဲ့အသက်ရှိတယ်တချို့မြန်မာတွေတဲ့ကိုအသက်ရှင်ရှိအောင်မှာကန့်ကျင်အောင်ထူးထူးဆန်းဆန်းဘာဖြစ်လို့လဲဆိုတော့ကာလတံပတ္တိသူတို့ခေတ်ကာလသိပြည့်စုံတာပဲဘာဖြစ်လို့ဆိုတော့စားเสียလည်းမတော့သူတို့လည်းမြန်မာလိုပဲဗျာသိထူဆန်းတာပဲသိထူဆန်းတာပဲဒါပေမဲ့အဲမယုံတဲ့ပုဂ္ဂိုလ်တော့မယုံဘူးပေါ့နော်ဒါကတော့မဖြစ်နိုင်တာကြီးပေါ့နော်ကြားတယ်ကြိုက်တယ်လို့ပြောကိစ္စမရှိပါဘူးဒါလို့ဆိုရမဖြစ်ပါဘူးဒါပေမဲ့မယုံဘူးဆိုပြီးတော့အခုတို့လုံးတာဒါလို့ဆိုရဖြစ်မှာပေါ့နော်ကပောက်ကွာလာမှာလူတွေဖြစ်လာတယ်ပေါ့နော်တကယ်တော့သူတို့မသေးခင်ကလှုပ်ထားတဲ့ကုသိုလ်ကအားနည်းတယ်ကပောက်ကြီးကပြတ်တော့မယ်ဆိုရင်ပေါ့နော်နှစ်တသိန်းတော့ကျိုးပြီးတော့နှက်တွေကနေလိုက်ဆော်ဩတာပေါ့လေကဘာကြီးကနှစ်တသိန်းကြာရင်ပြတ်တော့မှာဒါကြောင့်မို့ကောင်းတာကြီးလောက်ကြကောင်းတာလောက်တဲ့အခါမှာဒါနာတိလာမလောက်တော့ဘူးအဓိကကတော့ဘာဝနာအားထုတ်ကြတယ်ဘာဖြစ်ဆိုတော့အပေါ်ဆုံးရောက်တဲ့ပုံကိုယ်ကြီးရဲ့အကြောင်းကိုယ်ကသိနေတော့လေနှက်ပြေကမီးလောင်ထဲမှာပါမှာပြေပရမဇန်3ဘောမီးလောင်ထဲမှာပါမှာသိနေတယ်ဆိုတော့ပို့ပြီးတော့ကြိုးစားအားထုတ်တယ်အားထုတ်တဲ့အခါမှာစိတ်ပါလက်ပါနဲ့အားထုတ်တဲ့ပုံကိုယ်ရှိတယ်တချို့ကြတော့လဲပဲဗျာကမ္ဘာမီးလောင်ထဲမှာပါမှာဆိုးလို့သာလွတ်ယုံလေးလွတ်အောင်ကြိုးစားကြတယ်အဲ့လွတ်ယုံလေးလွတ်အောင်ကြိုးစားတဲ့ပုံကိုယ်တွေကြတော့ခံအကောင်စားကြီးမရဘူးဗျာပရမဇန်3ဘောရှိတယ်ဒုတိယဇန်3ဘောရှိတယ်တတိယဇန်3ဘောရှိတယ်ပရမဇန်3ဘောကတော့ကြော်သွားတာမှန်ပဲဒုတိယဇန်3ဘောမှာတွန်းကြည့်တဲ့အခါမှာဘုံကအမြင့်မဟုတ်ဘူးလေအနှိတ်ကိုဗျာသူကနှိတ်တာနဲ့တတန်တူတူတယ်ဥပမာဆိုပါစို့ဒုတိယဇန်3ဘောမှာပဒုတပေါ့နော်အင်း3ခုရှိတယ်3ခုမှာပရမအမြင့်ဆုံးအမြင့်ဆုံးထားမလားတတိယအမြင့်ဆုံးထားမလားကိုယ်သဘောပါထားတယ်ခေတ်စားမရှိဘူးဘယ်လိုဝင်ထားတာပရမကိုအမြင့်ဆုံးထားရင်တတိယအញ្ញံဆုံးပေါ့နော်တတိယဘုံကိုရောက်သွားတဲ့ပုံကိုယ်တွေတတန်းဟာဒုတိယဘုံတော့တတန်းမရှိဘူးဒုတိယဘုံမှာရှိတဲ့တတန်းသမဟာပရမဘုံမှာတော့တတန်းမရှိဘူးအဲဆိုတော့ဗျာတတိယဘုံမှာနေတဲ့သူဟာသေသွားတဲ့ခါမှာသူတို့ရဲ့ကံရပေါ့နော်သေပြီးတက်သွားတာတော့ဟုတ်ပါပြီတဲ့ဒါပေမဲ့စိတ်ပါလက်ပါနဲ့လွတ်ချင်လို့လောက်ခတာမဟုတ်လို့ယုံလေးလောက်ခတာဖြစ်တဲ့တွေ့တဲ့သူတို့ကမြမပြမနဲ့ထပ်ဖြစ်သူ့မှာအကြောင်းမရှိဘူးကဘာရတီဆောက်လို့ပြီးသွားပြီသူတို့တန်းတခုကြတယ်နော်တော်တော်ထူးဆန်းတယ်ကြာကြီးအခုမြင်နေရတာကြကဘာအိုးအခုချက်ချင်းပေါ်လာသလိုမဟုတ်ဘူးမဟုတ်ဘူးကိုတယောက်နဲ့နေဖို့အတွက်ကဘာဖန်ဆင်းပေးတာမဟုတ်ဘူးကဘာဖန်ဆင်းဆိုကံပေါ့နော်ကံတို့အကျိုးပေးတယ်အများကြီးအများကြီးမြေထဲမှာနေတဲ့သရဝရှိမယ်ရေထဲမှာနေတဲ့သရဝရှိမယ်တိပ်ပင်မှာနေတဲ့သရဝရှိမယ်မြေပေါ်မှာနေတဲ့သရဝရှိမယ်လေပေါ်မှာနေတဲ့သရဝရှိဦးအဲ့သရဝအားလုံးတွေပေါ့နော်ပြေးဆုံးအောင်ကံကဖန်တီးပေးရတယ်ဆိုတော့
နှစ်သန်းပေါင်းများစွာကြာတယ်ဒါတော့မဆန်းတော့ဘူးကိုယ့်အိမ်ကိုစောင့်ကြည့်တယောက်နေမှာလားနှစ်ယောက်နေမှာလားသုံးယောက်နေမှာလားလေးယောက်နေမှာလားအိုးမိသားစုကြည့်ရင်ကြည့်သလားအိမ်ကကြီးတယ်အိမ်ကြီးရင်ပိုကြတယ်အဲ့မှာမှတခါတတ်နိုင်တတ်နိုင်သလားပိုကြသေးတယ်အော်ထူရင်ထူသလားအိုးဒီတိုင်းသာတွေ့ကြည့်လိုက်အာရှင်မြတ်ရေဒီယိုတက်နေထိုးနေမှာပေါ့ကိုစိတ်နဲ့လည်းကိုကြည့်ပေါ့တက်နေထိုးနေမှာတက်စိတ်နဲ့မရှိမှာပေါ့ဒါလည်းပဲတယောက်တည်းနေတဲ့တဲနဲ့နှစ်ယောက်နေမတဲမတူးသလိုနှစ်ယောက်နေမတဲနဲ့သုံးယောက်နေသုံးယောက်နေမတဲလည်းတူမှာမဟုတ်ဘူးဘာကြောင့်ကြာတော့ဆိုမြင်ဖို့ပြောတာပါအဲ့ဒါကြောင့်ကဘာပြဲနေတဲ့တက်တန်းနဲ့ကဘာတီဆောက်တဲ့တက်တန်းအတူတူပဲတီဆောက်ပြီးတော့တီဆောက်ပြီးတဲ့အတိုင်းနေတဲ့တက်တန်းနဲ့အခုဦးစင်းတို့သုံးပြုတ်နေတဲ့တက်တန်းအားလုံးတူတူပဲပိုက်ဆံတစ်ချက်မှာလေးမှန်ရှိတဲ့ပုံစံပေါ့ဟောဟိုမှာကြတော့ပို့တယ်မရှိဘူးခွဲရတယ်ငါမှုစီခွဲခွဲဒါပေမဲ့သူကဖြတ်တယ်အပြည့်တိုင်းနေတယ်တီဆောက်တယ်တီဆောက်ပြီးတဲ့အတိုင်းနေတယ်တောင်တကဥဒတကတောင်တထိုင်ဥဒတထိုင်ဆိုတော့နာမည်နဲ့သုံးတာပေါ့နော်အဲဆိုတော့ဗျာကဘာရတိဆောက်ပြီးသွားပြီတိဆောက်ပြီးတဲ့အချိန်နဲ့ဟိုကတက်သွားပြီးနေလို့တတန်းကုန်တဲ့ချိန်ကဝတ်တည်အဲဆိုသူတို့မှာအပေါ်တက်စရာမရှိဘူးအောက်ဆင်းချလာတာဆင်းခြင်းလို့ဆင်းတာမဟုတ်သေမဆင်းတာနော်သေမဆင်းတဲ့ဆိုတော့အိုးခေတ်ကာလလဲအခုမှတီထောင်ကားစားလေတိချက်ချော်လေးဆိုအိုးနေလို့သိကောင်းတယ်ကာလသံပတ်တိသိပြေဆုံးတာပဲတဲ့တော့ကြမရှိဘူးမိမမရှိဘူးနေမရှိဘူးလာမရှိဘူးစားစရာမရှိဘူးဟာရှင်မစားစရာမရှိဘူးဘယ်လိုစားမှာတော့အဲ့ဒါပဲဂတိသံပတ်တိဘဝလည်းပြေဆုံးဖို့ရှိမယ်ဆိုရင်ကာလသံပတ်တိခေတ်ကာလလည်းကောင်းမယ်ဆိုရင်အစတော့အဲ့လိုပြောစရာမလိုဘူးဘဝမကောင်းဘူးခေတ်ကမကောင်းဘူးဆိုရင်စားတော့တော်တော်ရေးကြည့်လာမယ်အာဟာရတန်ပတ်တည်းအောက်မှာဟိုဗျအခုလေးမနေ့ကဆန်လူရှင်ပေါ်လို့ပေါ့နော်ဦးစင်းတို့ဒီအပြင်ထွက်ပြီးတော့ကိုဝါသာဆန်လူရှင်ရှိတာဗျမြင်ရတဲ့မြင်ဝင်သိသိပြီတာမဟုတ်ဘူးလူတွေလေးဦးစင်းတို့မနေ့စောစောထွက်သွားတာနော်ဒီတန်ဘူးလေးကမ်းပြီးတော့တန်းစီနေတာကတိဝိပတ္တိဘဝလည်းမပြေဆုံးဘူးကာလဝိပတ္တိခေတ်ကလည်းမကောင်းဘူးနောက်ထပ်လာမယ်အာဟာရဝိပတ္တိအစာတော့ပါညံ့လာရင်အမေစိုးစိုးသေးမှာအခုအသက်ရှည်ခြင်းအကြောင်းပြောနေတာနော်အသက်ရှည်ခြင်းအကြောင်းအဲ့မှာတွေ့တာဟာသူကသွားတယ်ပိုရောက်တော့လှူခန်းတရားဟောရေးစက်ချသူစုံးပါးရေအကုန်လုံးထည့်ပေးလိုက်တယ်ပြန်လာတယ်အဲ့လူတိုင်းရရှီထွက်လာတာပဲရှိတယ်။ဒါပေမဲ့မပေးသေးဘူး။အိုးဒုက္ခများလိုက်တာကိုချင်းတော့စာမိတာပေါ့လေ။ခက်တာအဲ့ကိုချင်းစားတဲ့စကားနဲ့ကိုချင်းစားပြီးပေးမယ်ပြီးစီရတော့မတူဘောနော်။ကိုကလည်းတည်တဲ့တိုင်းပဲ။ပြန်သူများပေးမှယူရတဲ့ဘဝဆိုတော့လေကိုမပါလာတဲ့ဆန်အဲ့ကြောင့်မှလည်းကိုရင်တိုးတော့မှလေ။ကိုမပါလာတဲ့ဆန်အဲ့တယောက်ကိုဘလော့ဘလော့သွားပေးတာနဲ့တင်ကိုချောင်းကိုရင်စားရှင်မြတ်အတ္တကြည့်လိုက်တာဆိုအတ္တကြည့်တာတော့မဟုတ်ပါဘူးဒါပေမဲ့အတ္တကြည့်လို့ဖြစ်နေတော့တစ်မျိုးပေါ့နော်ဒါခင်မကောင်းတာဘဝမပြည့်စုံတာအစားတော့မပြည့်စုံတာမျိုးပြောတာပေါ့နော်အခုကဘာဟုကာလမှာကြာအဲ့လိုမဟုတ်ဘူးတဲ့စားစရာကိုမလိုဘူးရှင်မြတ်ဒါဆိုဘာနဲ့စားတာကာလကိုကြည့်ရတယ်အဲ့ဒီခေတ်ကာလစားစရာမလိုဘူးမြန်မာနေတော့တည်ပြီးလူဖြစ်ကစားပုံပုတွေဟာတဲ့အစားတော့မလိုဘူးတဲ့အာရတည်းပြီးတယ်ဗောလေလူတွေစကားနဲ့ပြောစင်ဘာလို့ဆိုတော့ပီတိဘက်ကပီတိစားပြီးနေတာအဲ့ဒါနှစ်သန်းပေါင်းများစွာကြာတာနော်ခစ်ကောင်းခစ်ကောင်းဒါကြောင့်မို့သူတို့ကတတန်းကြီးရဲ့သိပြည့်စုံတယ်နောက်ထပ်လာမယ်ဩဒရာကုရုကျွန်းသားလို့အာရသံပတ်တိနဲ့မပြည့်စုံဘူးဆိုတော့ပြည့်စုံတာပါလေဩဒရာကုရုမြောက်ကျွန်းသားတွေမြောက်ကျွန်းသားတွေအစားတော့ပါလေအားလုံးတူတူပဲဟာသူစားတာတည်းမျိုးငါစားတာမရှိမုံမဟုတ်ဘူးအားလုံးတူတူပဲသူတော့ဗရေသဘင်ရရတာချက်တဲ့ခါမှာပေါ့နော်မိရဲ့ညီချင်းမလည်းညီမယ်
gas နဲ့ချက်တာလို့ရှိတယ်ပြီးတော့လျှက်စင်းနဲ့ချက်တယ်လို့ရှိတယ်ထင်းနဲ့ချက်တယ်လို့ရှိတယ်မီးသွေးနဲ့ချက်တယ်လို့ရှိတယ်မတူဘူးအပူပေးတာချင်းတူပေမဲ့ချက်ပုံချင်းကမတူဘူးဒါကြောင့်အသက်ကမညီမျှဘူးရုပ်လည်းမညီမျှဘူးဒါပေမဲ့ဩဒရာကုတို့မြောက်ကျွန်းမှာကြတော့သူတို့မှာဇောဒီကတထရဲ့မိမပတ္တုဒဂါယီဆိုတဲ့အမျိုးသမီးကိုကြည့်ရင်သိတာတယ်သူတောင်ကျွန်းကိုလိုက်လာတာဖြစ်တဲ့အတွက်မြောက်ကျွန်းမှာလို့တော့အဆင်ပြေမှာမဟုတ်ဘူးဒါပေမဲ့မြောက်ကျွန်းမှာနေတော့ကစားတော့တဲ့ပုံစံတိုင်းသူတို့ကအစားတော့ပြောင်းလို့မရဘူးမြောက်ကျွန်းသူတွေကတောင်ကျွန်းမှာရှိတဲ့စားတော့တော့ဆန်သေမှာပေါ့ဒီတော့ကြမ်းထော်နေတာဟာကြီးဟုတ်ဒါကြောင့်မို့သူကဆန်လေးတစ်ခွက်ပဲဆိုကြပါစို့ဗျာအာတခွက်ကုံသွားမှာပေါ့အေးကုံမှာကိုကြောင်းနေတယ်ဆိုတဲ့ကကံမပြေဆုံးလို့သူတို့မှမဟုတ်ဘူးမကုံဘူးတဲ့ထုံးစံမရှိဘူးဝါစာလည်းပဲတူတူပဲတပုံစံတည်းအစားတော်လည်းတပုံစံတည်းပဲသူတို့ဘာနဲ့ချက်ဆိုတော့ဗရမျက်နဲ့ချက်တာလေကြောက်ဘူးပါဘူးရှင်မဗရမျက်ချက်ဟောအေးအဲ့ဒါပဲကိုကံကနေတဲ့အခါမှာပေါ့နော်ကံကောင်းတဲ့ပုဂ္ဂိုလ်တွေရဲ့နေထိုင်မှုပုံစံပြောရင် it's a legend အဲ့လိုဖြစ်နေတာဒါရင်ပုံမှန်ဘွားဖြစ်သွားတာအခုတောင်ကျောင်းမှာရှိတဲ့လူတွေရဲ့နေထိုင်ပုံတော့မှကြည့်ကြည့်လိုက်အောင်မတူဘူးကိုရက်ကွက်နဲ့သူများရက်ကွက်မတူဘူးဟုတ်တယ်လုံးဝမတူဘူးနေထိုင်ပုံအဲ့ဆိုရင်နေထိုင်ပုံမတူတာနဲ့စားတော်မတူဘူးမြောက်ကျောင်းမှာကြတော့အစားတော်ကအားလုံးတူတူဖြစ်တဲ့တော့အသက်ကရှိတာပေါ့တဲ့ဟောတောင်ကျောင်းရောက်လာပြီကတိယဝိပတ္တိဘဝပြီးဆုံးတာမဟုတ်ပြီးတော့ကာလဝိပတ္တိခေခါကောင်းလည်းမဟုတ်ဘူးအာဟာရဝိပတ္တိအာဟာရလည်းမပြည့်စုံဘူးချွတ်တဲ့တယ်ဒါကြောင့်အစားအသောက်ကြည့်လိုက်အရသာတစ်မျိုးစီပုံစံတစ်ခုစီအဲ့ဒါအားလုံးဒီအာဟာရကိုတပုံစံနဲ့ပြည့်မထင်လို့လားမပြည့်တဲ့တို့ရဲ့ဆေးတွေထွင်တာမလို့လား A to Z အာဗိုက်တာမင်အေလိုနေပြီတဲ့ဗိုက်တာမင်ဟာစုံနေတာပါပဲဟောအယိုးတွေပါပြမကယ်ရှင်တက်လိုတယ်အစားအသောက်မညီမျှလို့အဲ့ကြောင့်ဥစ္စုတို့သက်တမ်းတွေကဘရောမှကိုကာယကောင်းကောင်းမွန်မွန်မနေဘူးကိုကာယဒါကြောင့်မပြေဆုံးတဲ့တွေတဲ့သက်တမ်းတူတောင်းတယ်တဲ့ဩသက်တမ်းတူခြင်းအကြောင်း၃ချက်ရှိတယ်ဂတိတံပတ္တိနေမှာဂတိဝိပတ္တိပြန်ပြောင်းလိုက်ရတယ်တံပတ္တိကပြေဆုံးတာဝိပတ္တိကမပြေဆုံးတာအဲ့ဆိုပြောင်းပြန်ပြန်လို့ဂတိဝိပတ္တိဘဝမပြေဆုံးဘူးကာလဝိပတ္တိခေကာလမကောင်းဘူးအာဟာရဝိပတ္တိအစားအသောက်မပြေဆုံးဘူးအဲ့ဒီအချက်၃ချက်နဲ့သွားကြည့်လိုက်ပြီဆိုရင်တတ္တန်ကတူသွားတာပါပဲဒါကြောင့်မို့ဖရာတိုင်းဖရာတိုင်းတပ္ပေဗုဒ္ဓသမသမတပ္ပေဗုဒ္ဓမဟိတိကတပ္ပေဒါတာဘလို့ပေးတာဝေတာရိစုပါကတာဖရာတိုင်းဖရာတိုင်းဟာဖရာနဲ့ပဲတူတာပါဘုံကံချင်းအလုံးတူတူပါပဲဘာဖြစ်လို့တတန်းကွာတာလဲကာလသံပတ္တိကာလဝပတ္တိအာဟာရသံပတ္တိအာဟာရဝပတ္တိကွာသွားတယ်အဓိကတော့အာဟာရပေါ့လေခေကလည်းမကောင်းဘူးခေမကောင်းရင်အစားသာမကောင်းတော့ဘူးပြည်နေကပူသင်းတဲ့လောက်မပူပူခြင်းတဲ့လောက်ပူရင်အစားသာအကုန်ပျက်စီးလွယ်တယ်ရာဒီဥတို့ကပုံမှန်ဖြစ်နေရင်အာဟာရလေထိန်းရတာသူ့ရဲ့သဘာဝရပေါ့နော်ထိန်းရတာအဆင်ပြေအခုဥစဉ်လို့စားနေတဲ့စားရကသဘာဝထိန်းတာမဟုတ်ဘူးလူတွေကဆေးနဲ့ထိန်းကြတာကိုယ်အိမ်မှာစားနေရေကက်တတရှိကြမှတင်တဲ့အိမ်မှာဘာလို့ထက်တာရေကက်တတမှာသဘာဝမဟုတ်ဘူးတကယ်သဘာဝတိုင်းရှိနေရဥစဉ်တော့ကအလုံးမအားလို့အလုံးရှုပ်လို့ဆိုတဲ့စင်ချီတွေနဲ့ပေါ့နော်စားစရာဝယ်တယ်ဝယ်တော့လက်လက်ဆက်ဆက်ပဲဒါပေမဲ့ရေကတဲ့တဲ့ထဲတာကြာလာရင်ဓာတ်ရအကုန်ပြက်ပြက်သွားတာနော်ဓာတ်ပြက်ပြီးတဲ့အစာကိုစားတဲ့ပုံပုံတွေကအာဟာရသံပတ်တွေအာဟာရပြည့်စုံတဲ့အကြောင်းမရှိဘူးဟောမဟုတ်ဆေးနဲ့ပြင်စစ်တက်ခွက်ခန့်အတွင်လက်ဆက်မှုကြံတားကွာပါဒါကြောင့် fresh ဖြစ်တာရေပြီးတော့အခုဆိုရင်အသေးပွင့်မို့ဆို organic သူက organic ဆိုတော့သူ့သဘာဝလေရေမြေသဘာဝရသူ့သဘာဝတိုင်းပေါက်တာဥစဉ်စားတာအခုဆိုရင်ဈေးကိုကြည့်တယ်ဒါမဲ့ကဘာမှကြည့်ဈေးပေါ်ပေါ်နဲ့ရတဲ့ပစ္စည်းရအားလုံး organic မဟုတ်ဘူး
ဲ့ဆိုအသက်ကရှည်စရာအကြောင်းကိုမရှိဘူးအသက်တို့ကနဲ့ုံနေသေးတယ်ဒါအသက်တို့ချင်းအကြောင်းကိုပြောနေတာဗျစာထဲမှာပါတာကိုစာထဲမှာပါတယ်ဆိုတော့ဆိုရင်ယုံတန်းယုံဖို့ပြောတာမဟုတ်ဘူးဟုတ်ရမဟုတ်ဆိုပြန်စဉ်းစားလို့ရတယ်ဖြစ်နေချင်းအများကြီးရှိတာပေါ့ကိုစားတဲ့စာအာဟာရမပြည့်ဘူးဆိုရင်လိုအပ်တယ်လားမရဘူးလေဒီဖုံးလို့အသွင်းတဲ့အခါမှာဒီတိုင်းပဲလေအသစ်ကလေးဆိုရင်အိုးအသွင်းပြည့်ပြီးတော့ကြိုက်ခံတာဒါပေမဲ့သုံးနာကြာလာတဲ့အခါမှာသွင်းရင် 100% ပဲနော်ဝင်တာ100ပဲဒါပေမဲ့ကြာရှည်မခံတော့ဘူးဘာဖြစ်လို့တချို့နေရာပျက်စီးနေတာဆိုတော့ထက်တဲ့တော့ထက်မပြည့်နိုင်ဘူးကြာလဲကြာမယ်ထဲတော့ကကြာတယ်သုံးတော့ခဏမဲ့ခံတာဒီလိုပဲဦးဇင်းတို့ကအစားပါရတော်တော်ကိုဆင်မပြေတော့ဘုမားရှင်ဘယ်လောက်တနာစရာကောင်းလဲအခုစီဝေးတယ်စီစစ်လားမစစ်လားဘယ်သူမှသိတာမဟုတ်ဒါမဲ့တေကြတာတော့နှမ်းစီနဲ့ပဲစီတော့ဝေးမှာမဟုတ်ဝေတာမို့ပါအောင်ရောင်းတာပါဈေးပေါ်ပေါ်နဲ့ရောင်းတယ်ပေါ့နော်ပေါ်တဲ့သားပြောတာပါဆံမေးကြည့်တယ်ဆံချမ်းတပြည်ကို3200တဲ့သူတို့ရောင်းတဲ့အခါမှာ1500နဲ့ရောင်းတယ်ပေါ့နော်900กว่าလည်းမစိုးပါဘူးဆိုပြီးတော့သွားစားကြတာပေါ့နော်ဆံချမ်းဆံချမ်းစားတာနဲ့ဆံချောစားတာပါกว่าမယ်ထင်လို့လေခန္ဓာကိုယ်မှာအကျိုးပေးတဲ့ဓာတ်တွေကိုခဏထားလိုက်ရှားဖို့တင်းပြီးဝါတာကိုရတာกว่าတယ်အာဟာရပြည့်စုံဘူးအာဟာရမပြည့်စုံဘူးအာဟာရမပြည့်စုံဘူးဆိုရင်စိတ်ကမချမ်းသာဘူးအဲ့မှာကအာနေသွားပြီအစားတော့ဓာတ်အာဟာရပြည့်တာခဏထားအောင်စိတ်အာဟာရပြည့်ဖို့တော်တော်ခက်သွားတာကောင်းတယ်လေစမ်းဆိုစိတ်ကတိတ်ကျဉ်တတ်တာအဲ့စိတ်ကျဉ်တတ်မှုတစ်ခုဖြစ်တိုင်းအသက်နည်းနည်းပိုရှည်တယ်အဲ့ကြောင့်လူဟာပျော်နေရတယ်ဒါတည်းမကဘူးပြည့်စုံတဲ့အာဟာရရှိတဲ့အစာကိုစားတယ်အခုဖျားတယ်ဘာဖြစ်လို့အသက်မတူတာလဲကတ္တပနဲ့ကိုရမှာပဲကြည့်ကတ္တပ2000ဘုရမတပေါင်းတရတရတန်းလေဘာမှမဆိုင်ဘူးဘာဖြစ်လို့ဖះဆိုတာသူမြတ်လှူတာစားတာကိုကိုလို့စားတာမဟုတ်ဘူးတတန်းတို့တဲ့လူတွေစားတဲ့အစားတော်ဟာသူလူတဲ့စားဆိုင်ကိုလည်းဒီလိုပဲသွားမှာပဲလေသူတို့ပဲအော်ဖះတကူမရှိလို့မဟုတ်ဘူးမဆိုင်ဘူးနေရာတော့တကူပြောလို့မရဘူးလေဥစ္စာတကူစားတာမှမဟုတ်တာဗျအဲကြောင့်ကိုတတန်းတိုးနေတဲ့ကာလကိုပြန်ကြည့်ရင်အခုသိမှန်နေရပဲအခုခက်ခက်ပြက်ခက်ပြက်မှနေတဲ့ပုံကောလည်းဘလို့အသက်ရှိမှလည်းတော့ဘယ်နေသေးမလဲသူသိလို့လေသူသိနေတိုင်းလုံးနေမှာသူရောသိမှာပေါ့နော်ဒီလောက်ပဲတခါကျရင်စကားမပြေကျင်ဘူးဗျအဲ့ဒါကြောင့်တက်တန်းတူတောင်းကြရတယ်အနှစ်တရာတက်တန်းမြတ်တာအသက်ရှိကြပါတယ်တဲ့မလေးဒါအလွန်ဆုံးပြောတာအခုတရားတော်တော်ရှားလာပြီအရင်ကမဲ့အရင်ကလူကြီးတွေပဲရှိတယ်အခုနောက်မွေးတဲ့လူတွေတတရားရှိပေါ့မလို့တော့ဘာဖြစ်လို့လဲရှင်မြတ်တတရားရှိတော့ရှင်မြတ်စောင့်နေမှာမလို့စောင့်နေစေအောင်မလို့အခုတေပြနေတာနဲ့တင်လုံလောက်နေတယ်ကိုရှိမှမွေးတဲ့လူမသေးသေးဘူးကိုနောက်မှမွေးတဲ့လူကသေးနေပြီနော်အဲ့ဒါကြောင့်တော်တော်လေးဆင်မပြေဘူးပေါ့ဒီအနှစ်တရားမြတ်တော့လူတတန်းကုန်တော့တေတာကိုပဲတတန်းကုန်ပြီတေတယ်လို့ပြောတာပါတဲ့။အော်တတန်းကတရားတန်းဆိုတော့တရားပြည့်လို့တေသွားရင်တော့ဒါတတန်းကုန်လို့တေတာပေါ့။အဲ့ဆိုရင်ဦးဇင်းတို့စီမှာတတန်းကုန်လို့တေတဲ့လူနဲ့တတန်းမကုန်လို့တေတဲ့လူကဘယ်ပုံများမေးကြည့်။မေးကြည့်ရမို့ပါကိုယ်ကသိနေမှာ။ကိုယ်ကတတန်းမရောက်သေးဘူး။ဦးဇင်းတို့တတန်းမရောက်သေးဘူး။ဟောလဲဆက်ကရောက်ဝေးကြံသေးတယ်။ဒီကြားထဲမှာတေသွားရင်ဟာတတန်းမကုန်ရင်တေတယ်။ဖြစ်အောင်မှာနော်တတန်းကုန်ပြီတေတာနဲ့ပတ်သက်ဘာကြောင့်တတန်းကုန်ပြီတေတာလဲဘာဖြစ်လို့တတန်းတူရတာလဲဆိုတာကိုမေးဖို့တယ်ဗျာ1998ကကာလသံပတ္တိနဲ့မပြည့်စုံဘူးကတိသံပတ္တိနဲ့မပြည့်စုံဘူးအာဟာရသံပတ္တိနဲ့မပြည့်စုံဘူးအဲ့ဒီအကြောင်းတရား3ချက်မပြည့်စုံတဲ့အတွက်တတန်းတူရတာပါတဲ့အဲ့ဆိုရင်ကာလခေကာလကိုလေတတ်နိုင်သလောက်ပြုပြင်ပေးလို့ရပါတယ်စိတ်ကောင်းအောင်ထားပြရတယ်စိတ်ကောင်းထားရင်ရသူတို့ဒီပြန်မှန်တယ်ရသူတို့ပြန်မှန်ရင်အစားအသောက်ပြန်ကောင်းတယ်စမ်းကြည့်ပေါ့နော်အမှန်ထူအောင်စမ်းနေလို့လဲဝတ်ဒီရောမှာစောနော်တ
တေခြင်းမတန်ပဲတေတာတဲ့ဒုတိယမနလူတယောက်ရဲ့ကိုယ်မှာပို့ဝင်ပြီးကောက်ကူတန်မြတ်စွာဘုရားရဲ့ပိစ္ဆာသမဏနောက်လိုက်ဖြစ်တဲ့ရှင်ဝိဒုရမထေရ်ကိုကြောက်ခက်နဲ့ပြစ်ပေါက်တဲ့အတွက်မထေရ်မြတ်ရဲ့ခေါင်းဟာကွယ်သွားတယ်တဲ့အဲ့ဒီအာကုတ္တကံကြောင့်ဒုတိယမနကချက်ချင်းသုတေပြီးတော့အဝိဇ္ဇငရဲ့မှာဖြစ်တယ်တဲ့ချက်ချင်းသုတေတဲ့ဆိုလူပြေမှာသုတေတာမဟုတ်ဘူးနော်နှက်ပြေကိုပြန်သွားရသေးတယ်နှက်တွေဟာတဲ့ဘရောမှလူပြေမှာတည်တယ်ဆိုထုံးစံမရှိဘူးဒါကြောင့်မို့သူကဒုတိယမာနတခြားလူမဟုတ်ဘူးဒုတိယမာနဆိုတာရှင်မောဂလန်လောင်းနော်အခုရှိနေတဲ့မာနရဲ့ဦးလေးပါလေရှင်မောဂလန်လောင်းနော်ကျင့်ကြံပမာဏနော်အာကုတ္တများလောက်ကြတာဒီလိုပါပဲတဲ့ကလာဘုမင်းဟာခန္တီဝါဒီရဲ့သိကိုအမျိုးမျိုးနှိမ့်ဆက်ပြီးဥယျာဉ်မှာအထွက်မြေမြိုခန်းပြီးအဝိစီနေကြတယ်ကံကြည့်ကံလည်းမကုန်သေးဘူးတတန်းလည်းမကုန်သေးဘူးရှုံမာလို့စောစောကြွသွားတာပြောတာပြီးတော့ရှင်သာရိပုတ္တရာရဲ့ခေါင်းကိုပုတ်ခတ်တဲ့နန္ဒဘလိုဥပလောင်ထေရီမားကိုပြင်မှတ်တဲ့နန္ဒလူလင်အဲ့ဒီပုဂ္ဂိုလ်ရဲ့အကုသိုလ်ကံကြောင့်ချက်ချင်းသေကြပြီးတော့အဝိဇ္ဇငြိမ်းမှဖြစ်ကြတယ်တဲ့ဒီလိုမျိုးအကုသိုလ်ကံကဖြတ်တဲ့အတွက်ယုံနဲ့တဏ္ဍအစဉ်ရှိတဲ့ဒုတိယမနဲ့စတဲ့ပုဂ္ဂိုလ်တို့ရဲ့သေခြင်းမျိုးနဲ့ပါဏာတိပါဒကံအစွမ်းကြောင့်ဓာတ်စတဲ့လက်နဲ့တွေနဲ့ခုတ်ထုတ်ကိုတက်ပြတ်ခံတဲ့အတွက်ပြက်ဆက်တဲ့ယုံနဲ့တဏ္ဍာရှိသူတွေရဲ့သေခြင်းမျိုးကြောင့်ဥပ္ပစီတဲ့ကမရဏအဲ့ဒါသေခြင်းမတမ်းပဲသေတာအတ္တခန္ဓာတွေဘာရညာတွေပေါ့နော်အတ္တခန္ဓာကြတော့ပါဏာတိပါဒကံရဲ့အကျိုးဆက်ဖြတ်ခတ်တယ်ပါဏာတိပါဒကံရဲ့မူရင်းအကျိုးကတဲ့အပယ်ချခြင်းအကျိုးယူတော့ယူအပယ်မဟုတ်ဘူးပါဏတိပါဒကျွလုံတဲ့ပုဂ္ဂိုလ်တွေကဒေါသကြီးတာဖြစ်တဲ့အတွက်ငရဲချခြင်းအကျိုးကိုတရားခံရတယ်အဲ့ဒီငရဲကနေပြီးတော့လွတ်လာပြီးကံဆွမ်းအရှိန်ကုန်သွားရင်အရှိန်ကုန်သွားရင်မလေးလားလန့်စရာရယ်နော်သူပြောတော့အရှိန်ကုန်သွားရင်အသက်ခံတယ်ဒါဝမြတ်ဗျာရက်ဆက်ရုပ်မှာပြီးတက်ဖြတ်ဖို့ကြိုးစားနေကြတာဉာဏ်မရှိလို့ပါနော်အဲ့ဒီပုံကိုယ်တွေကလောတော့မှလောက်ခဲ့ပြီတကယ်တကယ်ပြန်ခမ်းတဲ့ချိန်မှာအမလီသနာစရာကောင်းတယ်အမလီငငယ်လေးရှိသေးတယ်ဘာမှမသိတတ်သေးဘူး။အော်ကိုကသာမလီမသိတတ်သေးဘူးခန္ဓာကြီးပြောနေတာသိတတ်ပြီးရောက်မှခဲ့လို့သူကဒီလိုမျိုးစောစီကြွတာလေ။တခါကျရင်ကံအကြောင်းကိုဉာဏ်နဲ့သိထားရင်ပေါ့နော်။သနာစရာမရှိဘူး။ဉာဏ်သနာတတ်တာပေါ့။ဉာဏ်ဆိုတာသိတာပဲရှိတာ။ကရုဏာပဲသနာတာ။အတူစေတတလုံးစီရဲ့လက္ခဏာရှိတယ်။ကရုဏာသနာတတ်တယ်။ဉာဏ်ကသိတယ်ဉာဏ်တကယ်ကောင်းပြီးတော့အမှန်တမ်းသိရင်မတနာဘူးအရှိအရှိတိုင်းအမှန်အမှန်တိုင်းနားလည်တယ်ဒုက္ခဒုက္ခဟာလေကမ္မတကဒုက္ခနဲ့ဒုတနာတဲ့စိတ်မပေါ်ဘူးဒါဆိုလုံးဝမပေါ်ဘူးလားဆိုကရုဏာဖြစ်တော့ပေါ်တယ်လေဉာဏ်ပေါ်ရင်ကရုဏာမပေါ်ဘူးဉာဏ်နဲ့ကရုဏာမတူဘူးကရုဏာစိတ်တိတ်ပဲဉာဏ်ပညာစိတ်တိတ်ပဲတူမှမတူတာနော်ဒါကြောင့်ဉာဏ်တကယ်ကောင်းသွားရင်ကံဆိုးကံကောင်းတာတွေကိုသိယုံမဲ့သိတာလိုက်ခံစားမနေဘူး။ဒါကြောင့်မို့တရားမှတ်တဲ့ပုဂ္ဂိုလ်တွေဝိညာဉ်ဖြစ်တယ်။ဖြစ်လေ။သူ့သူဖြစ်တာလေ။အားလို့ပါမှာ။ငါသိအောင်သိအောင်ပဲလက်ခံစားရကြတော့ဝိညာဉ်လုံး။သိတာကြတော့ဉာဏ်ရဲ့လုံး။နာစရှိနာမှာပဲသာစရှိသာမပဲနာတာလည်းသိတယ်သာတာလည်းသိတယ်ဒါကဉာဏ်နာတာမခံနိုင်ဘူးသာတာကိုစံနိုင်တယ်ဒါကြောင့်ဝေဒနာယောဂီတွေတရားမှတ်တဲ့အခါမှာအသိနဲ့ဝေဒနာလွန်ဆွဲနေကြတာဝေဒနာပေါ်တာလည်းဝေဒနာကိုယ့်ရဲ့စိတ်ထဲမှာဖြစ်တာလည်းဝေဒနာစိတ်သိဆိုရင်အာကောင်းလိုက်တာကောင်းတယ်ဆိုကောင်းတယ်ပေါ့နော်မကောင်းရင်အွန်းအွန်းနာလိုက်တာဖြစ်နေအဲ့ဒါဝေဒနာစိတ်သိဖြစ်နေလို့ဉာဏ်သာပေါ်နေကြည့်သူသူကြိုက်တဲ့လောက်နာနေပါစေနာစေရှိလို့နာတာလေဖောက်ပြန်စေမလို့ဖောက်ပြန်တာပူတာမလို့ပူတာအေးတာမလို့အေးတာလေပူတာကိုမပူပါနဲ့ပြောလို့မရဆိုအေးတာမအေးပါနဲ့ပြောလို့မရဘူးဉာဏ်လောက်ကိုဒါကြောင့်မို့ဉာဏ်မှာတနာတယ်ဆိုထုံးစံမရှိနော်မရဏနုဒတိပွားများပုံမရဏနုဒတိပွားများကျင်တဲ့ယောဂီပုဂ္ဂိုလ်ဟာစိတ်ဉာဏ်ရရတ်တော့ချင့်ခံပြီးပုံမှန်နော်တရားတော်တကယ်ကျင့်မယ်ဆိုရင်မတူတဲ့ချက်ကိုနားလည်ထားဖို့လိုအပ်တယ်နော်ကုသိုလ်ဖြစ်ရောကနေရာယူစီရမလို့ပါဘူးဒါပေမဲ့
နေဝရဏကင်းပြီးတော့ကုသိုလ်စိတ်ချင်တယ်ဆိုရင်တော့နေရာယူရပါတယ်။ဒါကြောင့်ဘယ်ကမ္မထံကိုယူတယ်ပြောပြောအဲ့ဒီကမ္မထံယူတဲ့အခါမှာကုသိုလ်ဖြစ်အောင်လည်းပဲပွားမယ်ဆိုရင်ရပါတယ်။ဆိုပါစို့ဗောဓံတို့သတိကမ္မထံပွားမယ်ပေါ့နော်။တွိုင်းလိုင်းနဲ့လည်းပွားသွားလို့ရတာပဲ။အရန်ပွားသွားတယ်။အကုသိုလ်မဖြစ်ဘူးကုသိုလ်ဖြစ်နေတယ်။ဒါမှနေဝရဏတော့ကင်းပါမဟုတ်ဘူး။သူတို့ကနေဝရဏကင်းစင်စေနိုင်တဲ့ဆိုင်နေရှိတာမှန်ပေမဲ့ကိုရွေးတဲ့နေရာကမှားနေတဲ့ဆိုရင်ကုသိုလ်ဖြစ်ရုံပဲသူတတ်နိုင်တာနေဝရဏကင်းအောင်သူတော့ပြေးမှာမဟုတ်ဘူးဒါကြောင့်သူကနေရာကိုရွေးခိုင်းတယ်စင်ကြီးတဲ့နေရာကိုရွေးလိုက်ပါဟုတ်ပြီနေရာတော့စင်ကြီးတဲ့နေရာဖြစ်ပါပြီတဲ့ဒါပေမဲ့လူတွေကစင်ကြီးတဲ့နေရာရောက်ပြီဆိုရင်အတွေ့အကြုံနဲ့ခြောက်ခြားတတ်ပါတယ်အကြအဲ့အတွေးတွေနဲ့ခြောက်ခြားမှာဆိုတော့အဲ့ဒီအာယုံကိုခွာလိုက်ပါ။အဲ့ကြသူကပြောတယ်ပြင်ပအာယုံမြတ်မှာဖက်ခွာကပြီးသွားပြီ။စိတ်ညစ်တဲ့နေရာလဲရောက်ပြီပြင်ပအာယုံနဲ့လဲကင်းကွာသွားပြီဆိုရင်ဒီတိုင်းမနေနဲ့ယူတတ်တယ်။လူစိတ်ကထူးဆန်းတယ်ဗျာ။ဟိုကမတွေးနဲ့လို့ပြောရင်ဟိုကမတွေးပေမဲ့ဒီကတွေးနဲ့ကြောင်တောင်တောင်ဖြစ်တတ်တယ်။ဒါကြောင့်တွေးစရာတခုကိုသူကရှာခိုင်းတယ်ကံတန်းအာယုံမှာစိတ်ကိုကောင်းစွာကံကြီးစေရမယ်တချို့ရှိရမလားတရားထံလို့ယူတယ်ပြောတာတရားထံလို့ယူတာမဟုတ်ဘူးစိတ်ကိုအာယုံနဲ့မကတ်တက်လို့ကြောင်တောင်တောင်ယူတူတူဖြစ်သွားတာတရားကြောင့်ယူတာမဟုတ်ဘူးစိတ်ကတိတ်ထူဆန်းနေပြန်အာယုံမရှိရင်စိတ်ကမလေးတက်ဘူးဒါပေမဲ့ဒီအာယုံမှာမကတ်နဲ့ပြောတဲ့အခါမှာကတ်စရာအာယုံတစ်ခုပေးတာတဲ့ဒါမလုံးနဲ့ဆိုပေမဲ့တခြားလုံးမှာလူကနည်းနည်းငြိမ်တာကိုဗျအခုကမဟုတ်ဘူးနေရာလဲဘာသမ်းမှမကြတဲ့နေရာပြီးတော့စိတ်ကလည်းဘာမှတွေးစရာမလိုဘူးဆိုတော့ခြောက်ချလာတာပဝန်ကျင်ကပဲငါ့ကိုပြဿနာလားရှာမလားမသိအာတွေးစရာလည်းမရှိတဲ့အခါမှာကြောင်တောင်တောင်ဖြစ်တတ်တယ်အဲ့လိုဖြစ်မှဆိုတော့ကမ္မထံအာယုံမှာစိတ်ကိုကောင်းစွာထားကမ္မထံ40ရှိတာကိုအခုမရဏနုတ္တိဆိုတော့မရဏနုတ္တိကမ္မထံပေါ်မှာစိတ်ကိုကောင်းကောင်းထားလို့ပြောတာမကောင်းမကင်နဲ့မထားနဲ့နော်အဲ့ဒါကြောင့်ဆရာကိုအာနာပြီးကမ္မထံရှောက်မှန်းနေနေကြောင်တောင်တာဖြစ်မှလဲဆိုရသေးတယ်ဗျဆိုပါဆိုဆရာကအတုပကမ္မထံနဲ့တမာရီရပြီးတော့ဇန်ရတဲ့ပုဂ္ဂိုလ်တပည့်ကိုခေါ်ပြီးတော့လာတပည့်အတုပရှုဆရာအာနာလို့သူကရှုအောင်ပါဟုတ်သူကစားတဲ့ယွန်တက်တယ်ကြောက်တက်တယ်ဆိုရင်ပေးပြီအဲ့မှာကြာရင်ကြောင်တောင်တာဖြစ်မှာပေါ့သူကြိုက်တဲ့အာယုံမဟုတ်ဘူးလေသူနဲ့ကြိုက်တဲ့အာယုံလည်းမဟုတ်ဘူးအဲ့ဒါကိုလူရပြောမှာမလေးတရားမှိုင်းနေယူတော့မင်းတို့မတွေ့ဘူးလားငငယ်နဲ့ယူခြင်းငငယ်ရွယ်နဲ့ယူခြင်းနဲ့တူတယ်ဖြစ်ကုန်တော့မဟုတ်ဘူးစိတ်ကိုလေအောင်နဲ့ကိုက်အောင်ထားမိတာတဲ့နော်ကောင်းစွာကံကြီးစေရမယ်တဲ့ပြီးတော့မရဏံဘဝေတ္တိတရားမယ်ဇီဝိတ္တိယံဥပ္ပစ္စေတ္တိအသက်ခောဇီဝိတ္တိပြတ်မယ်မရဏံမရဏံသေခြင်းသေခြင်းဒီလိုမျိုးနိမန်လမ်းမနဲ့လှုံ့သွင်းပြီးတော့ရောပွားနေရမယ်၊တရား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 မယ်။ဟောတာမန်နေနဲ့တွေးပြီးဆိုရင်အိုးဒါဥပါဒံတရားမလို့တွေးလို့သိသွားတာဆိုတော့မတွေးတဲ့သိတာပါပဲ။ဘာလို့သိမှတွေးနေသိသွားတာမဟုတ်ဘူး။နေမှတွေးနေသိသွားကြတာကြီးပဲ။နော်အဲ့ဒါကြောင့်အခုတရားမယ်၊တရားမယ်၊တရားမယ်ဆိုရင်ရှင်းပြဆက်ကိုဖြစ်လာမှာပေါ့။အာဒါကြောင့်ကမ္မထ40ပြီးတာဒါပဲလောမယ်ပြောတာမဟုတ်ဘူးတချို့ကသိရမှသိကြောက်တယ်သိရမှသိကြောက်တဲ့ပုဂ္ဂိုလ်သိမယ်သိမယ်သွားမလုံနဲ့စိတ်ကိုဖြစ်သွားမှာအဲကြောင့်စရိုက်ကိုသူပြောပြီးသားညနော်တွေးကြရကမ္မထပေးလို့ကိုမရဘူးဦးဇင်းတို့ကလည်းပဲကိုတင်ထားတာလောက်ပဲကိုတည်ထားတာလောက်ပဲယောဂီတို့ကိုပြောတယ်ဆိုတော့လေအဲယောဂီတွေအားလုံးကတင့်တော်ကျင်းမာလေတင့်တော်မှာကိုတချို့ကကိုနဲ့မသိပေမဲ့လို့ကိုနဲ့သိတဲ့တကားခေါ်လို့သာပါလာတာဒါပေမဲ့လေကိုကယောဂီဆိုတဲ့အတွေးခေါ်နဲ့ပေါ့နော်ပြည့်တဲ့ကမ္မထံဒါပဲဆိုတော့သူနဲ့မကိုက်ဘူးဆိုရင်သူတို့တော်တော်လေးခက်ပါတယ်တော်တော်လေးခက်ပါတယ်ဒါဥစဉ်တို့ရဲ့ညံ့ဖျင်းမှုလည်းပါတာပေါ့နော်ဒါမျိုးကြွညင်တာတော့ဘုရားတဆူပဲရှိတယ်လို့ဆိုတော့မှတ်သားထားရပါတယ်ရှင်သာရိပုတ္တရာလည်းမနိုင်ပါဘူးရှင်မောဂဏလည်းမနိုင်ပါဘူးရှင်မကတ္တပလည်းမနိုင်ပါဘူးအကျဉ်းတဲ့ဇရက်ကိုတိဖို့ဆိုတာဖရရဲ့အလုပ်ပါနော်အဲကြောင့်ဥစဉ်တော့ရံပေးရတာဗျမှန်ပေးတာမဟုတ်နော်ရံပေးတာဗျက
ကြိုက်သူရှိမယ်ကြိုက်သူရှိမယ်မကြိုက်သူရှိမယ်မကြိုက်သူလည်းရှိမယ်မကြိုက်သူမကြိုက်သူကတော့ပြည့်ပြည့်မှာပေါ့နော်ကြိုက်သူကြိုက်သူကတော့ချီးမွမ်းမှာပေါ့ဒါကြောင့်မကြိုက်သူမကြိုက်သူအပြည့်ပြောယုံနဲ့ကြိုက်သူကြိုက်သူကလိုက်ပြီးတော့ဟုတ်တယ်သွားလို့လို့မရဘူးဗျာကျင့်ကြရတယ်တရားဆိုတာကဒီတရားကိုယ်နဲ့မသိတော့ဘူးဆိုရင်နောက်ထပ်တရားတစ်ခုလုံးလို့ရတာပေါ့ဘယ်နဲ့ဗျာလူဘဝမှာရှိတဲ့စီးပွားရဲ့ဒီစီးပွားပဲလုံးမယ်သူကပြောလိုက်တာတော့ဆံပဲရောက်အောင်ပဲသူကပြောတာတော့စီးပဲရောက်မယ်သူပြောတာတော့မကြိုက်ဘူးဆိုမရောက်ဘူးပေါ့တခြားရောက်လို့ရတာပဲလေဒီတိုင်းပဲတရားအခုလေတရားမယ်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 ပဲတွေးခိုင်းတာအာရှင်မတော်တော်ကြောက်စရာကောင်းတယ်တောင်းတွင်းနေတော့ကိုယ်တော့မသိတော့တော့ဘာဆိုဘယ်တရားပဲဖြစ်ဖြစ်တဲ့အကုသို့ယော့ပြီးတော့ကုသို့တိုးမှမှန်တာကိုတွေ့အဲအကုသို့တိုးပြီးတော့ကုသို့ယော့မယ်ဆိုတော့မလုံးနဲ့တော့အဲဘလို့ပဲကုသို့ဖြစ်နေဖြစ်နေဒါကိုနဲ့သိစင်မပြေတော့ကိုအလှပါကြတဲ့ပုဂ္ဂိုလ်ဘုရားနဲ့သတိပွားတာမနေနဲ့တော်အောင်မယ်ဆိုရင်အဲဆိုနေနဲ့တော်အောင်ဆိုရင်ကွာဒါရင်စင်မပြေစင်မပွားနဲ့ရောအဲဆိုညံ့နိုးတဲ့ခါမှာကြောက်တဲ့စိတ်ဝင်လာရင်တရားကိုထင်သေးသွားတတ်တယ်တကယ်ကိုတော့မကြတာပါတရားတော့မကြတာမဟုတ်ပါဘူးနော်မရဏနုဒတိမပွားတဲ့ပုဂ္ဂိုလ်များချစ်ခင်နှစ်သက်သူတတိထားပြန်တရားမဲတရားမဲတည်တတ်တယ်တည်တတ်တယ်ဆိုတဲ့ကမ္မဋ္ဌာန်းပွားမဲ့ပုဂ္ဂိုလ်တွေကြောင်ရမ်းပြီးတော့တွေ့ကြရပုဂ္ဂိုလ်မပွားပါနဲ့အမကြီးပြောပြီးချစ်ခင်နှစ်သက်သူမိမိချစ်ခင်နှစ်သက်သူရဲ့တည်ဆုံးခြင်းကိုမရဏနုဒတိမပွားပါနဲ့မပွားသင့်ပါဘူးတဲ့ဘာဖြစ်လို့ဆိုတော့ဘာဝနာမဖြစ်နဲ့တော့ကဖိလာတတ်တယ်ဟုတ်တယ်ငါသာသေးတော့မယ်ငါသာသေးတော့ငါသာသေးတော့မယ်ပွားကြည့်တရားမရဘူးစိုးရင်စီပေါက်လာတာငါသာပညာလည်းမထက်သေးဘူးအေးမိမလည်းမရသေးဘူးအာစီပွားလည်းဆင်ပြေအာအကုန်လျှောက်တွေးနေအဆင်မပြေတော့ဘူးကြည့်မဘာဝနာမပြုတ်နဲ့တော့ကဖြစ်တတ်တယ်ဥပမာမွေးထားတဲ့မိခင်ကသူ့ရဲ့ထင်းနှံ့စွာသောသားလေးတည်ဆုံးတာကိုအောင်မေတ္တရာတဲ့အခါမှာဆိုရင်ပူဆွေးမှုတွေတော့ကတွေသာတိုးတယ်လို့ပဲတဲ့ကိုယ်အသိချစ်တယ်လေသိချစ်တယ်ဆိုတော့အဲ့ဒီချစ်တဲ့သူရဲ့သေးတာကိုမြင်မြင်တယ်ဆိုတော့ထုံးစံမှာမရှိတာမုန်းသူရဲ့သေးတာကိုသာမြင်မြင်တာချစ်သူရဲ့သေးတာကိုမြင်မြင်ဖို့ဒါကြောင့်မို့ကိုချစ်တဲ့သူနဲ့ပတ်သက်ပြီးလည်းပဲမရဏနုဒတိမပွားပါနဲ့အေးပေါ့လေကိုကဘယ်သူမှမချစ်တဲ့ဥစုံတဲ့မျိုးပေါ့နော်အမေလည်းမချစ်တတ်ဘူးဖေလည်းမချစ်တတ်ဘူးသားလည်းမချစ်တတ်သမီးလည်းမချစ်တတ်ဘူးအဲဒီရောမှသားလည်းမရှိပါဘူးသမီးလည်းမရှိပါဘူးဆိုရင်ဒါဆိုပူကောင်းတာပေါ့ပြန်ပြောစရာမလိုတော့ဘူးပေါ့ပြီးတော့မလိုမုံထားသူတဲ့ကိုမကြိုက်သူပေါ့နော်မိမိမလိုမုံထားသူရဲ့တည်ဆုံးခြင်းကိုလည်းပဲမရဏနတိမပွားသိမ့်ပါဘူးတတိထာနော်ကိုမကြိုက်တဲ့ပုဂ္ဂိုလ်ကိုမုန်းတဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်လည်းတည်တော့မယ်တည်တော့မသွမှန်လို့တရားမဖြစ်ဘူးကြည့်အမေဘာဖြစ်လို့ဆိုအာရဝမ်းမြောက်မှုဖြစ်တတ်လို့ဒီလိုသေးပြီးတော့ဟာသေတာတော့ကြာတာသေတဲ့လားကြာပြီဆိုဘာဝနာဆိုအဲ့လိုမဖြစ်ဘူးလေငြိမ်းလာမှာအော်ချစ်တဲ့သူသေဆုံးတယ်လို့ကြားတာနဲ့တော့ကဖြစ်ပေမဲ့လို့မုန်းတဲ့သူသေတယ်လို့ကြားတာနဲ့ပျော်သွားတယ်ဟာဒါအဆင်မပြေဘူးလေဥပမာယန္တုတို့ဟာဆန့်ကျင်ပဲယန္တုတို့ရဲ့သေတာကိုအာရဝမ်းမြောက်သလိုတဲ့လောကမှာသေလို့ဝန်သားတဲ့ပုံပေါ်တယ်အများကြီးပဲကလင်းကအမင်းသေးတော့သေးတော့လည်းပျော်ကြတယ်ဒါပဲလို့ဆိုဒီဝရက်ဒီဝရက်သေးတော့လည်းလူပျော်ကြတာပျော်ကြတာပဲဒါမရဏန္တုတိပွားတာမဟုတ်လေဒါကတော့ပျော်တာပေါ့သူများသေးတာပျော်စရာလားဆိုပျော်စရာမှုလို့ပျော်တာလေဘာဖြစ်လို့ဖះခဏခဏနှောက်ရှက်ပြီးတော့အသည်နုနယ်သေးတဲ့ပုံပေါ်တွေကိုလိုက်လေဖြာရောင်းနေတာလေဖြာရောင်းတာလေအဲ့ဆိုဆင်မပြေဘူးခက်တာဖုံးကြီးဖြစ်နေတာဖုံးကြီးဖြစ်နေတော့လေလည်းညွတ်တန်းကောင်းကတော့ထုတ်လို့လည်းအဆင်မပြေဒီလိုပုံမျိုးသိအေးတာပဲအိုးဒီဝရက်သေးတော့ပျော်လိုက်ကြတာပျော်လိုက်ကြတာအဲ့မျိုးအတူမြတ်သေးတာပျော်စရာလားဆိုဩမုန်းတဲ့သူသေလို့ပျော်တာမတွေ့လားမုန်းတဲ့သူသေလို့ပျော်ပါတယ်ပျော်တာမယ်ပါတာပဲအားရတဲ့ကျင်းတဲ့ဝမ်းသာတဲ့ပီတိဖြစ်တယ်ဆိုတာမျိုးပေါ့ပြီးတော့မချင်မမုန်းသူတဲ့မိမိမချင်မမုန်းတဲ့အလဲလက်ဖြစ်သူရဲ့သေဆုံးတာကိုလည်းမရဏနုတိပွားလို့မရပါဘူးတဲ့ဘာဖြစ်လို့ဆိုတော့ထိတ်လန့်မှုတန်ရကမဖြစ်လို့တဲ့ဥပမာသူတေကောင်ဖောက်တဲ့သူမရစားသူတေကောင်ကိုနေစနေတဲ့မြင်နေရတယ်လို့မြင်နေရတဲ့အတွက်အတိုင်းကမဖြစ်ပဲနဲ့လောရုပ်လောစင်ကိုလုပ်တယ်လို့ဖြစ်နေလို့တဲ့။နော်။ကို
cô mới đi ra bố cô đi à cô nó mới đi ra bố đi thì ô hả là đi trả về bị rồi bắt tao mình mà nhà chết được từ đó tao cả phiền đấy mong được từ đó quan ta đấy mà sang được từ đó cứu cô sai bố làm bị phụ để về sao mà mà đang nói đến đi mà bỏ đi nè bố cô chết được kiên được mà bỏ nhà bố mong được mà bỏ nhà bố mà chỉ mà mong lấy lại bố cô bỏ nó mà bỏ nhà bố mấy đàn bị cũng ga mara na rodi ma pwani da bogo mya mi da kunne ga 2009 ye 2004 kunne ye paw no mi mi go dai de jan de de paw no mi mi go dai te so nyin go le be mara na rodi ma pwa tin ba bu ko ko le mara na rodi ma pwa ne no tadi tha go chidu mondu ma chin ma mondu mi mi ba bi lo so do ba na ma pye ne chaw de se paw la ma so lo de haw de tacho shi ya ma la mà đi luôn biết đi bộ à bà biết luôn rồi cô đồ nên là đi xí đi ra à cô đồ mẹ chú nó ra ra à anh mà đúng mà biết biết chồng đi ra ra cô cô mà này chú ta đâm vào cái khâu đây nhà mua thà ra cô tùy mi cháu đây đây bao quá bố bị cháu tên lô bà bé cô à cháu đây đấy chú ta đâm vào thà cái cô đâm mua mua này lâu này bố cháu đã bố khâu đây đâm vào đây đâu mà đi thì đây mẹ uzen ở cô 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 thì em mà thích chọc đấy thì lại đam mà lại khăn nuôi gì đấy à ta xong làm chuyện gì đấy nà lại phải phi lại à thì đó mới phi lại à ta cháu sẽ có gì đó cô ấy đồ nhiều cô cô thấy chuyện gì đấy bố cô đi à lô lô video mà nó thì bố mà lên mà chứ tôi gặp phi đã ai là quan biểu đã tại vì mà phi đã cháu lên mu bỏ ra hà đấy yogi cô cô mà mày làm một tật đi thế làm một tại vì cái này sinh nhật đi ở đây cái này lô đấy cháu đã về biểu biểu tôi gặp phi đã về số số quan biểu đã về biểu tại vì mà phi đã về số số đấy ấy xây dựng phi này ví dụ này tật đi cái này đấy nhàn cái này tật đi này nhàn cái nó đã đi à hậu đạo mấy ông yên sáng chị cô chế bà đề sử dụng bố cô đi à đi đề sử dụng lý của nên nè tuy chị ta đi lột vào cho chú dân ta đi đó mì đoà ta đi lột đề sử dụng cả cô đồ mà phía bên này tô cả à cô đồ phía là ta đi cả nề mà cô đồ phía đà đi ta đi lột đàn à cô đồ à phía đà thì nãy mẹ cô tìm mông bà đề sử dụng bố cô đi à lô cả mà xì gòn xì nì lên mẹ nãy mà cô này mà sang đâu nì nì đấy, giờ đi về phòng mình là đấy, hey, nên đi vui là ba đi là đâu, đi lui đi vui đấy, hey, hả là đó, chắc chắn đi luôn đấy, nãy rồi đi ra, thế thì nào cha bố, à, khăn chi ô, tại vì cái này mới phi bố, tại vì cái này nhem biểu ra, nhem này mới phi bố, tại đi này mới phi bố, đi đây mày, cô mới đi ra lùi đi à, hey, nên cha biết vui là, ba đâu, mà đây mà lùi đi à, lấy đi đấy đấy, bắt đầu đâu, nó lại mất đi bộ nè anh ấy mất đi là lùi miệng ngáp không là sẽ biểu này đi à cái gì tại vì cái này mất phi bộ đi lên phi bộ đi đây mà cô chỉ biểu ngáp đi đâu mà ngáp đi đâu mà ngáp đi đâu mà tất đi lùi đó cả mà tất đi lùi về mà đâu cháu đây sẽ bảo là mà bố mấy ông sang gì đi ta cho một ní mặn lăn mặn lông đuôi bị đó qua nhà bộ đoàn ní lăn thắt thắt bị đấy ní mặn lăn mặn lông đuôi gì thu thu đó vậy tao đã vậy sao để giờ đúng mà ta khai này du mía alo liao đi du mía gu chi bi đó mình nói đi bùa mẹ để cô này bà mà sai bi mẹ đi để bố cô về xí để ta khai này bố cô về xí để adu ba thì hàng của Malaysia đã về đi bia ở đây gu chi bi đó mình nói đi bùa bà để qua mía này nia mà giờ rồi để ở đây khai ga xí xin chăn đà để trên sàn bi zone để du lịch hàng này thì giờ đi ra bể đam yêu đuổi khai nào nó ô bao lâu bể bị gì ô sa bị dòng đẹp biểu biểu tự nhiên đi ăn luôn sa nó má mày ăn hàng cũ bao lâu bể thế xí đẹp biểu biểu tự nhiên đi ăn luôn sa nó má mày ăn hàng cũ bao lâu bể la pa chôm mộ đẹp biểu biểu tự nhiên đi ăn luôn sa nó má mày ăn hàng cũ đam yêu của mày ăn số bị đập phía sinh ra đẹp bị đi làm bị đồ ra xí đẹp đẹp biểu đi đi mà số đại biểu tụi mình, cái anh tụi mình ngồi thà ra, cho bị là bị, ta cho một là bao mồ, bị gì ông già bị zombie bị, bị gì ông già bị zombie, ta ra đi ăn cơm bị, ta ra đi ăn bị zombie, ở đây ăn phi bị, ở đây ăn phi mồ,
အကုန်ပြည့်စုံတဲ့အမျိုးသမီးရှင်မြတ်တိုင်းပြည့်တစားကြီးလေးလားပမနိုင်နေ prostitute မဟုတ်ဘူး prostitute မဟုတ်ဘူးအခုခဲရလေပြည့်တစားလို့ပြောလိုက်ပြီဆိုရင်လေစကလုံးသိကျမ်းတဲ့ထင်တာမဟုတ်ဘူးဗုဒ္ဓစာပေမှာပါတာအဲ့လိုမဟုတ်ဘူးပြည့်ဤတန်းစားတဲ့လူတွေမှာလေလူတန်းစားဆိုရှိရမှာလားငကဲတို့ဆွဲကျိုးတို့အော်ပြည့်စုံလေးလေးလူတွေကပိုထင်ကြီးလေးလေးဘာဖြစ်လို့လဲပြည့်စုံတာကိုဒီတိုင်းပါပဲဒီအမျိုးသမီးတွေကလေရုပ်ရည်နဲ့ကြည့်မလားအဥ္စာနဲ့ကြည့်မလားပြည့်စုံလွန်းတဲ့အတွက်တဦးတယောက်ပိုင်ရမယ်အမျိုးသမီးမျိုးမဟုတ်ဘူးအားလုံးနဲ့သက်ဆိုင်တဲ့မျိုးသမီးတဲ့အဲ့ဒါလေဘယင်ကတစိမ့်ခတ်ပြီးတော့သူ့ကိုတောင်းပေးရတာတယောက်မရှိဘူးတယောက်ပဲရှိတယ်တနေငံမှာ Prostitute ကြောအများကြီးအော်နိုင်ငံမှာဆိုအများကြီးပေါ့ဘာလို့လိုတိုင်းသွားလို့ရတယ်လိုတိုင်းအဲ့ဒါပြည့်တစားမဟုတ်ဘူးပိုင်ဝင်ကဖြစ်ဖို့အတွက်ပြောတာပါအဲ့ဒါနဲ့ဗျာတင်းတင်းပန်းပန်းပိုင်ဝင်ကမရဘဲနဲ့သွားကြိုက်တာလူမဟုတ်ဘူးဖုံးရသွားကြိုက်တာအသံကြားတာနဲ့ကြိုက်နေပြီဒီပုံရလဲတော့ပြင်းမပြောနဲ့တော့အခုဆိုရင်အဲ့ပုံရအဲ့ဒီကဖြစ်ပြီးတော့ပြီးသွားပြီအပြစ်ပြောကြံရမှာကိုကိလေသာကိုပြောပြတာပါကိလေသာကိလေသာကိလေသာအသက်60ကောင်းပါလေကိလေသာခန္ဓာနဲ့မဆိုင်ဘူးဝေထားတဲ့ဝေစားနဲ့မဆိုင်ရှိနေတဲ့ကိလေသာနဲ့ပဲဆိုင်တယ်တိရိမာရဲ့ဂုဏ်သတင်းကလေတော်တော်လေးကြော်ကြားပုံညားပါတယ်နေတကာကိုကြော်ထွက်သွားတဲ့ထဲမှာဖုံးရနားဝါရောက်သွားတာဖုံးရလေကြားရတဲ့ကဒီတိရိမာမြင်ကျင်တာမချစ်သေးဘူးဗျမချစ်သေးဘူးမြင်ကျင်တဲ့စိတ်ပဲရှိသေးတယ်ဒါပေမဲ့သူတို့အိမ်ကနေပြီးတော့ဆုံးခံပြီးကြွသွားတယ်ဘုန်းကြီးတွေမှနဲ့တွေ့တဲ့ခါမှာရှင်မြတ်ဘေးကကြွလာတာတော့ရက်စရောကြွလာတာပေါ့ဗျာဟာရက်စရောကြွလာတာလားဟုတ်တယ်ရက်စရောမှာဒီအိမ်ဒီအိမ်မှာဆုံးခံပြီးကြွလာတာဟာဒီတော့တွေ့ကျင်နေတဲ့အမျိုးသမီးပဲရှင်မြတ်တွေ့ကျင်တော့လွယ်တယ်ဗျာဒါနဲ့ရှင်မြတ်ဘယ်နှဘွားရှိပြီတော့ဝါမေးတာပေါ့နော်သူတို့အိမ်ကစာရိတ်တံပဲကိုယူထားတယ်မဟာတော့လို့ပေါ့နော်ဘယ်သူကြွားပါဆိုသတ်မှတ်ချက်မရှိဘူးเจ้ามาตั้วหยอดท่าเดที่เจ้ามาตระเรนต้องเดตังกา100ရှိတယ်ဆိုပါစို့100มาဥစဉ်တို့ว่าအသက်ရွယ်လိုက်ပေါ့နော်ဝါရှိတယ်တဝါ2ဝါ3ဝါ4ဝါစရှိတယ်ဖြစ်ပေါ့နော်ဒီနေ့က2ဝါဆိုရင်မနေ့ဖန်3ဝါပေါ့မနေ့ဖန်3ဝါဆိုရင်နောက်နေ့4ဝါအဲ့လိုမျိုးဝါစင်းနဲ့သွားတာကိုဥပမာခုခီးထွက်သွားတယ်ဥစဉ်က10ဝါဆိုရင်မနေ့ဖန်တောင်းဝန်ကြမှာ17ဝါကြမှာလीအဲ့ဒါမေးကြည့်ရှင်မဘယ်နှဝါရှိပြီတော့အတီးရောဆက်တော်ဝါရှိပြီဟာရှင်မဟန်ကြတယ်ဖေမြင်မြင်အိတ်ကြောင်သွားတီးရောဆက်ဝါဒီနေ့ဆုံးခံရတယ်ဆုံးစားကြွားရတာပေါ့လေဆုံးခံဆိုသူကတခါအပြစ်လောင်းလိုက်တာကိုတပိတ်နဲ့လေရှင်ပြားဆက်တော်ဝါဖြစ်နေတဲ့အတွက်ဒီเจ้าမှာဆက်တော်ဝါဘယ်နှပါးပဲရှိတယ်ဥပမာ5ပါးပြင်မယ်ဆိုရင်4ပါးပဲရှိတယ်ရှင်မသွားလိုက်သွားရှင်မပါမယ်5ပါးရမှာရှင်မပါဖို့ပါမှာတော့ဆိုအာဟန်ကြတာပဲဆိုတဲ့အဲ့ဖုံးကြီးကလေအသေးသံအဲရှောက်တာလားပြေးတာလားမသိဘူးပေါ့နော်အဲကြောင်ကြောက်သွားတာပဲကြောက်ရွံ့သွားတာမနေ့ဖန်ဆုံးခံကြွားတဲ့ခါမှာအဲ့ဖုံးကြီးပါသွားတာကိုသူကဆုံးလို့ကျင်လို့ကြွားတာမှမဟုတ်တာဗျတီးတီးမှတွေ့ကျင်လို့သွားတာဆုံးဘယ်လိုပဲလောင်းနေလောင်းနေဘယ်သူပဲဂရုစိုက်နေစနေသူမကြည့်ဘူးတီးတီးမှကိုကြည့်ကိုချင်းလက်ကြည့်တာအရိယာဖြစ်မှာပေါ့ပေါ့နော်အဲကြောင့်ကိရိတာလေအဆက်ခွက်တဲ့နေရာမှာပုဂ္ဂိုလ်မရွေးဘူးဗျအာသူကရဟန္တာဖြစ်မဲ့ပုဂ္ဂိုလ်ပဲနည်းနည်းငင်ပေးဦးမှာမရှိဘူးအာသူကသောတာပန်ဖြစ်မဲ့ပုဂ္ဂိုလ်ပဲညင်အောင်ထောင်းမှာမဟုတ်ဘူးကိလေသာရှက်ွက်တဲ့နေမှာနှစ်ယောက်မရှိဘူးတော်တာနည်းနည်းစဉ်းစားကြည့်တယ်ပေါ့နော်တီးခန့်တောင်းမှလည်းကြည့်မှာပဲဘေးကနေတော့မြင်တယ်ဟာဒီဖုန်းကြီးကအိမ်တွေလည်းမရှိဘူးပြောခံမှာပဲအိမ်တွေရှိတယ်ပြောပြောမပြောပြောသူ့လုံးမဟုတ်ဘူးသူကြည့်နေတာကိုကန်းဆိုကြတော့အဲ့ဒီနေမှာတီးတီးမှာနေမကောင်းဖြစ်တယ်ဒါပေမဲ့ဗျာနေမကောင်းတော့ကုသိုလ်ပို့တော့ရတယ်ဗျာဥစဉ်တော့ဗမာတွေအဲ့လိုမဟုတ်ဘူးနေမကောင်းရင်လေနေကောင်းတဲ့ပုဂ္ဂိုလ်ပဲလောက်ဖိုင်တာအသက်ပါသွားမှာကိုအသက်ရှင်ကြံခဲ့မှာသူတို့အဲ့ဒါကိုခုထိကိုသဘောမပေါက်သေးလူတွေကနေမကောင်းမှုဆိုရင်ကုသိုလ်ကဝေသွားတာကုသိုလ်ဝေတော့ပြန်ပြန်သေးဖို့နေတာပေါ့တိရိမာနေမကောင်းမှုတော်တော်လေးနေမကောင်းမှု
အဲ့ဒါသူ့အိမ်ကြွားတဲ့ယဟန်တွေကိုသူကလည်းဆုံးလောက်မှာဖျော်ဖျဲလေးနဲ့ပေါ့လေလူကလည်းလူနာကိုဗျာဒီကလည်းမကောင်းဘူးဘာမှလည်းပြင်းစရာမလိုဘူးလေအဲ့ဒါနဲ့ထွက်လောင်းတဲ့အခါမှာအမလီမပြင်းမစင်လေးကိုဒီလောက်လှနေတာပြင်းစင်တော့ဘလောက်လှမလဲမသိဖြစ်တာဖြစ်တာဘုံကြီးကလေဘုံကြီးပဲပြောမှာပေါ့မောင်မနာစရာမရှိပါဘူးအဲ့ဒါနဲ့အဲ့ရန်ပြန်လာပြီးတီးတဲ့မှာကြိုက်သွားတာဆုံးတော့မစားနိုင်ဘူးအဲ့ပုံပြန်အဲ့အာယုံနဲ့လေစိတ်ထဲမှာအော်ချောလိုက်တာချောလိုက်တာချောလိုက်တာဖြစ်နေတာစားနေတခြားအာယုံရောက်မှာစုပ်လို့နေတူတယ်အဲ့သဘေဒီတိုင်းထားတာမှောက်ပြီးတော့အဲ့နေတာမဟုတ်တွေးနေတာပေါ့လေကိုယ်ကသေးနေပြီဒီနေတာသူမသိဘူးအဲ့ဒါနဲ့ဘုရားအတိရလေဒီယဟန်အရိယဖြစ်မှာဦးဇင်းသားဆိုတော့ပြောမှာဟဲ့ဖုံဖြစ်နေရောမသိတော့ဘူးမိမယ်တတိယထားအောင်မှာပေါ့ပဲ့နေပြာကောင်းမလေးလိုက်ကြိုက်တာရှက်စရာကြီးပြောရင်ပြောမှာဘုရားမပြောဘူးအထင်မတန်သေးဘူးအာလက်ပြခါတယ်လားအော်တယ်နေရာတကမှလိုက်ပါတယ်ဘုရားမပါဘူးကိုကသာလေကိုဆက်ဆက်ဒီဆက်ဆက်ဟုတ်တကယ်မို့ဘယ်သူမှမဖြစ်ဘူးကိုပြောနေကိုမှန်ကြီးပေါ့မိတို့ငါအမှန်ပြောနေတာလေအဲ့မှန်လို့လို့ဖြစ်တာအာရရတွေ့ကြရလိုက်ပြောနေတာဟုတ်အဲ့ဟံပြောလွတ်ထားနေပြီတွေ့မှာဒီလိုနဲ့အဲ့ဒါနဲ့ဗိမိတာရမင်းသွားရှောက်ရတာပေါ့တော်တန်အတုပါဆိုမရှောက်ရဘူးလေသူပြည့်တန်စာလေပြည့်ရတခွန်တယောက်သေးပြီဆိုမှတော့ဘုရားကိုသွားပြောတာရှင်ဘုရားသေးမှတော့သေးပါပြီအေးဒီတိုင်းသာဒါမဲ့ရင်ကောင်းရင်ပါမကတ်စင်းနဲ့ဒီတိုင်းသာအဲ့ဒါနဲ့အယောင်ပြောင်းအချိန်နေမကောင်းတဲ့ပုံစံပေါ့နော်သေကားစားဆိုရင်ကကြည့်လို့ကောင်းသေးတယ်လေအခုဆိုတော့သေပြီးတဲ့ကြည့်ကောင်းတာပါပဲရေခဲတုံးနဲ့ရေခဲခန်းနဲ့ထည့်ထားတာဟုတ်ပြီအိမ်နေသလိုပဲမလေးစေသွားမှပူချောသလိုပဲဆိုလှုပ်သေးတယ်လူတွေကကိုယ်စမေးဆုံးတော့အဲ့မဲ့လူပြောနေရတယ်အမလီသူတေမပူချောတယ်လို့ဒီကမူစင်ရှိမှပြောနေရမူစင်ပြောမလို့လိုက်သိလေဟုတ်ကောဟိုမှာအကောင့်ထဲမှာတည်နေလို့ကြည့်ပြီးတော့အမလီကြည့်လို့ကွန်ပျူတာလုံးနေသေးတာပေါက်ကြည့်ကောင်းမှာတည်နေပြီဟာအဲ့ကိုမေးနေပတ်သက်ပြောတဲ့ပုံပေါ်ပြောတာပါကျန်တဲ့ပုံပေါ်တော့ဟိုမသိဘူးပေါ့နော်အဲ့လိုလဲအနိကလည်းမနေရဘူးလေအခုတတိမှာရုပ်ပြက်လောက်တဲ့တီထားပေးတာစိတ်ချအလောင်းကောင်းပါလေပိုက်ရမဖောင်းနဲ့ထဲမှာကလေးစားတွေပုတ်တာတိတ်မြန်တယ်ဘာလို့အစားတွေကသူအထက်မှာပုတ်တွေသူကတိတ်ထားတာလေစားတဲ့အစားမှန်တယ်များပူတည်တယ်အပုတ်တွေနော်မပုတ်ခင်ဦးစင်တို့ကမပြည့်စည်ခင်မြင်မြန်စားလိုက်တို့ထဲမှာအပုတ်ခံတာလေအဲဆိုပုတ်ပြီးသားအရာတစ်ခုကဇီဝိတာခေါ်တဲ့အသက်မရှိတော့တဲ့ရုပ်ကိုဖြစ်စီတဲ့နေမှာတိတ်မြန်တယ်။အဲဆိုရင်ခန္ဓာကိုယ်တစ်ခုလုံးကမဲပြီးတော့တဖြည်းဖြည်းနဲ့လေပုတ်လာတာ။အတွင်းကပုတ်တော့အပြင်ပုတ်တာမြန်တာပေါ့။အဲ့မှာမှအကုန်ကြွမရအောင်။အဲ့မှာသွားပြောတယ်ဦးဇင်းလည်းမပီဝိုးတော်သွားပြောတာပေါ့။တကယ်ကသီရိမအာတုပရှုဖို့အတွက်ရန်အလုံးကြွားရမယ်လို့သွားပြောရမှာ။အဲ့လိုမအသူပမပေါ်နဲ့တတိမရှုဖို့အတွက်ရန်အလုံးကြွားရမယ်ဆိုတော့ဟိုဖုန်းကြီးကတိတ်ပြော်သွားတာပေါ့အမလီတို့ဖျားမြန်တို့တီးတက်လိုက်တာပြောပြောမလားမသိဘူးတတိမကြည့်မယ်ဆိုတော့သူပြော်တာပေါ့ဒါပေမဲ့ဗျာရောက်လာတဲ့ချိန်မှာပြေးပါလေတတိမနဲ့တနေ့နေမယ်ဆိုရင်ဘလောက်တော့ဖျားမေးတဲ့အခါမှာတထောင်ပါဗျာအေးအရင်ကတနေ့နေရင်တထောင်กว่าအခုတထောင်နဲ့အပြီးယူသွားတက်ကြညာဖះနီလေးလံတင်တာထူးထူးဆန်းဆန်းဗျာဖះလေးလံတင်အဲ့မှာတွေ့ဖို့တယ်ဘယ်လောက်ဖြစ်ဆိုရင်တကြက်တိရောက်သွားတာတထောင်နေတော့နောက်ဆုံးယူမဲ့တော့မရှိဘူးအလဲကပေးလိုက်ကွာယူမဲ့လို့မရှိဘူးအဲအဲ့မှာမှအခုလာပြီစီးစိမ်ချမ်းသာအထင်ရှားပြည့်စုံတဲ့သူတွေကလည်းသိရသိတယ်ဆိုတာကိုပြောတာဘယ်လောက်ပဲပြည့်စုံတဲ့ပုဂ္ဂိုလ်
ဖြစ်နေပါစေဟောဒီမှာဒီသေခြင်းတရားကိုလွန်ဆန်လို့မရဘူးဒါတတိတံဝေကဉာဏ်ပြောင်းအောင်ပြောတာအဲ့မှာယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာအမှန်ရမှုတတိထိတ်လန့်မှုတံဝေကဆင်ခြင်မှုတံပစဉ်တရားတွေကိုလက်ခံထားပြီးတော့မရဏံဘဝတ္တိအဲယဟန်လေးရလေဒါမျိုးအမလေးငါတော်လေးတန်တန်းဆိုဖြစ်နေလိုက်တာငါချစ်ပါတယ်ဆိုတဲ့အရာကအချိန်မရွေးတည်ဆုံသွားနိုင်တာပဲအတိဝင်လာတယ်တံဝေကဖြစ်တယ်ဉာဏ်လိုက်တယ်သောတာပန်ဖြစ်တာဗျဒီယံယန္တာဖြစ်တဲ့တည်းတော့အဲ့မှာမဖြစ်ဘူးပေါ့နော်။နောက်ပိုင်းမှာယန္တာဖြစ်တော့တမျိုးပေါ့နော်။ဒါကြောင့်မို့ထေရမို့တံဝေကဆင်ခြင်မို့တံပစဉ်ဉာဏ်တို့ကိုလက်ခံထားတော့မရဏဘဝတ္တိစသည်ဖြင့်အော်သေခြင်းတရားဆိုဒီလိုဖြစ်တာကိုသေခြင်းတရားဆိုဒီလိုဖြစ်တာကိုစသည်ဖြင့်အဖတ်မှာနှလုံးသွင်းဆင်ခြင်နေရမယ်။ဒီလိုမျိုးနှလုံးသွင်းဆင်ခြင်ဒါကိုပဲနိမ့်မှန်လမ်းမှာနှလုံးသွင်းဆင်ခြင်လို့မှတ်ပါ။ဒါကြောင့်ကိုကိုငါတည်တော့မယ်ငါတည်တော့မယ်မှတ်တာအမှားမလုပ်နဲ့မရဘူးအဲဝေဒနာရှုတဲ့အခါမှာတော့ဟုတ်တာပေါ့မရဏမေဘဝေတ္တိဝေဒနာမှာကြတော့ငါတည်မောချတရားမီအဲအဲ့မှာကြောက်ရှင်းမှာကြောက်စိတ်မပေါ်ဘူးလားလေ့ကျင့်ပြီးမှကြောက်စိတ်ကိုပေါ်စေအကြောင်းမရှိတော့ဘူး तू ကတရားကိုသီလနဲ့ယူထားပြီးသားတမာတိနဲ့ထူထောင်ကြတယ်ဝိပဿနာကူးတဲ့အခါမှာမှโอ้အချိန်တိုင်းအချိန်တိုင်းသိကြည်ပျက်စီးနေတဲ့သင်္ခါရသဘောတောင်ရှိသေးတာပဲခဏတာသေးတဲ့ငါရှိတာဘာမှမဆန်ဘူးငါမသေးခင်ကိလေသာသိအောင်တော့ကြိုးစားဖို့လိုအပ်တယ်အပိဏံပိဿဝခိတဗံဆိုတဲ့စကားတိုင်းပေါ့နော်โอ้မပြတ်တမ်းဆင်ခြင်ရတယ်အဲ့ဒါဆင်ခြင်တာကြောင့်ရှင်မကြောက်ဘူးလားမေးမှာပေါ့ဝိပဿနာနဲ့ဆိုမကြောက်ဘူးအခုကသမထမดูသေးဘူးနော်ဒါကြောင့်မို့သွားမယ်ရောနဲ့လေ့ကျင့်အားကောင်းပြီးတော့မတရားပြည့်တဲ့နိဗ္ဗာန်ရောက်ဖို့အတွက်ကြိုးစားနေတဲ့ပုဂ္ဂိုလ်မှကြတော့တမျိုးမြင်တာကုသိုလ်ဖြစ်ရောနိဗ္ဗာန်ကင်းရောဆိုရင်တမျိုးမြင်တာအဲ့ဒါကြောင့်သူကနေပြီးတော့နိမန္နမနဲ့နှုံသိမ့်ဖို့ဆိုရင်ပြည့်ပြည့်စုံတဲ့ပုဂ္ဂိုလ်တော်မှာသိတဲ့သေးတာပဲ။အော်သေခြင်းတရားဒီလိုပါလား။သေခြင်းတရားဒီလိုပါလား။ပရဏဘောဓတိသေခြင်းတရားဖြစ်မယ်။သေခြင်းတရားဖြစ်မယ်လို့ဆင်ခြင်ပြီးတော့နေလို့ပြောတာ။နော်။အမှန်ပရဏတတိဘာဝနာစီရင်ရှင့်မျိုးဒါကတော့အထူတရားတစ်ချိန်မှဆင်သင်တာပေါ့နော်။အခုပရမတ်တစ်ချိန်မှဆင်သင်ထားတာဒီကိုပြန်ပြီးတော့ချုပ်မယ်ဆိုရင်သေခြင်းတရားကိုဆင်ခြင်တဲ့အခါမှာတဲ့ချစ်တဲ့သူမုန်းတဲ့သူမသိသူမိမိဆိုပြီးတော့လေဦးကိုမရဏဂတိပွားလို့မရပါဘူး။ဘာဖြစ်လို့ဆိုတော့တတိတံဝေကပညာတွေကံမှုမရှိဘဲနဲ့သောကာတွေဒေါသတွေလောဘတွေစိတ်နှက်တာတွေတတိလောပြီးတော့ပေါ့နော်။အော်သူများသေးတယ်။ကိုမုန်းတဲ့ပုဂ္ဂိုလ်သေးပြီဆိုရင်ပျော်သွားတာပေါ့ဗျ။ဒါတတိလွတ်တာပေါ့နော်။ဒါကြောင့်တတိမကန့်နဲ့အတိမကန့်နိုင်ဖြစ်ပြီဆိုရင်ဒါကမ္မထံဖြစ်မှုမရှိတော့ဘူးပေါ့နော်ဒါကြောင့်မို့ရိုးရိုးသေးတဲ့လူပဲဖြစ်ဖြစ်အသက်ခံလို့သေးတဲ့လူပဲဖြစ်ဖြစ်သေတာကိုကြည့်ပြီးတော့ဘလောက်ပြည့်စုံတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်သေခြင်းတရားကိုလွန်ဆန်းနေစွာမရှိပါလားဆိုပြီးတော့တတိအသေးသေးငွေပြီးတော့ရှုမှတ်ရမယ်လို့သူကပြောတာဒါမှမရဏနုဒတိသေခြင်းတရားကိုဖန်ဖန်အောင်မေဤဆိုတဲ့စကားနဲ့ပြည့်စုံတယ်နော်ဒါကတော့ပရဏနုဒတိကမ္မထံပွားများဖို့အစီရင်ပေါ့နော်နောက်ထပ်ခြံသေးတယ်ပရဏနိဘာဝနာဘာဝနာစီရင်ရှင့်မျိုးဆိုတာဒါကတော့တစ်ခုစီတစ်ခုစီတို့ပြန်ရှင်းမှာပေါ့နော်ဒါကတော့ဒုတိယတစ်ချိန်မှာပြန်ပြေးပါလိမ့်မယ်အခုဆိုရင်ကိုကနေပြီးတော့သွားရှုစရာမလိုပဲလဲကြာနေတဲ့အခြေအနေနဲ့တင်ပေးအတိုင်းကယူစရာတွေရှိပါတယ်ဘလောက်ပဲချမ်းသာတဲ့ပုံပဲဖြစ်ဖြစ်ဘလောက်ပဲကျန်းမာတဲ့ပုံပဲဖြစ်ဖြစ်ဘလောက်ပဲအသက်ရှည်တဲ့ပုံပဲဖြစ်ဖြစ်ဘလောက်ပြည့်စုံတဲ့ပုံပဲဖြစ်ဖြစ်သေခြင်းတရားမလွန်ဆန်းနိုင်ဘူးဆိုတာကိုသတင်းစာမှာကြည်တာနဲ့သိနိုင်တာပါပဲအဲကြောင့်သေခြင်းတရားရှိတာပါလားသေခြင်းတရားရှိတာပါလားတည်တတ်ပါလားတည်တတ်ပါလားဆိုပြီးတော့တတိလေးကပ်ပြီးသိပြီးနေမယ်ဆိုကိုမလေးလောဘလည်းကင်ပါတယ်ဒေါသလည်းကင်ပါတယ်မောဟလည်းကင်ပါတယ်လောဘဒေါသမောဟကင်းစွာနဲ့နေမယ်ဆိုတော့တန်ဖို့ရှိတယ်နေ့တနေ့ကိုပိုင်ဆိုင်တဲ့လူဖြစ်သွားတာပေါ့နော်ဒါကြောင့်မတရားချင်းတို့စီများနေနဲ့
မိမိတို့ကရှင်သန်ရှင်ကာလမှာဗုဒ္ဓဟောကြားမြတ်တရားများကိုကျင့်ကြံကြကိုပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်နေသိမြင်တာဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း Buddha Siren Daitetu Buddha Siren Daitetu Buddha Tathena Siren Daitetu ဘုရားရှင်ဆိုင်ချမ်းတပါကြပါစေ။